chay na ba la na ba bo dan de da chin nyin dong myo ne a ma le ya kwe ta mo yang na na chin yang chin ma pyo lo ka to de ya sa ngwe na de ya sa ngwe yau yi du ra tin na ne de ya na pa le da ba do ka ngwa ba ho cha a to thau dana pa le da thau dana ni de dhamma ra pa li atha kata pa kai na ka wa na na chi to eka vihari thera vattu taya ro Eka vihari thera vattu taya ro ko moja de mi manna ja de mi taya pa yin chit dhamma to miya sabhya ko na mota da tau chit ni se kula cha vasu Namo Tassa Bhagavato Arahato Sammā Sambuddhassa Namo Tassa Bhagavato Arahato Sammā Sambuddhassa Namo Tassa Bhagavato Arahato Sammā Sambuddhassa Arahato lume namme jamame dodi Upayatu pudayatu lukhanto mudakhanto Samatha mudhanta jengara vikara lukhanto Daya magudaya munya piyantoto yasiro mudhikhanto Agavata ikariya dhamayata Siri dhamma piyatami bono chauri nalave chisuna mudhanto Tata bhagavata dhunya gavya dhagen kurame jika Be ama gandhya vatyana suya kuna tutumya swamha kandhatu kutuma tamo pachyano tohi Namo ezali nyoyo leso moyo eshe kujanti Atu bhagatu sinsam matve chepasi tati paya ตาวะทีမျိုးเสดวันจ้องได้တော့มาဘယ်သူနဲ့မှာအကောင်းတဲ့မလုပ်ဘဲနဲ့တယောက်တစ်ဘက်နေတယ်တယောက်တစ်ဘက်တိတ်တယ်တယောက်တစ်ဘက်သွားတယ်တယောက်တစ်ဘက်စားတယ်ဆိုရယ်ကိုတော်တစ်ပါးရှိတယ်မှန်ပါဗျာတရားရမှာတယောက်တစ်ဘက်ပေါ့เนาะမှန်ပါဗျာဟုတ်ဗျာတကယ်ချင်းရယ်ပါရယ်လဲပဲသူရှိဘူးမှန်ပါဗျာ ไอ้ละเลกองนี่แหละเวตะหยอดแท้เวทีๆไถ่เลยใช่ป่ะบดุเนี่ยมาสะดามาเปียวกูเด้มาละครับครับโกดูเนี่ยดีโลเนี่ยโอ้กั่วเนี่ยเตียวกั่วเนี่ยเนาะไอ้นี่เราไม่เสียอปองเกณฑ์กวนซีดาမျိုးป้องเกณฑ์ดาမျိုးไม่ရှိกูเด้มาละครับเอ้อล่ะเดี๋ยวพี่โกรอ่ะดีปริตตะแท้มาอลอทุช้าเลยใช่ป่ะใช่มาอลอทุช้าเลยတော့ไอ้ล่ะก็โกรอนี่ก็ทุกขอไล่เปาะนี่นำไปไล่ เอกวิหาริมะเทเอกวิหาริมะเทครับมาครับเอกสุราเจ็บบ่ครับครับวิหาริสุรานี่ล่ะเนาะครับเอ้ยเอกวิหาริมะเทอาจารย์บ่พอดิดังนั้นเราเชิญญัตติเอกพระอาจารย์บ่พอดิเลี่ยวท้าเลยบ่ครับเอ้ยกูรอก็พอดิบ่ตุนแท้มาบ่ป้องกู เนาะเสสัญญ์อลัญญ์ขึ้นเนี่ยพวกสาธิอาภิญญัสสาพระเจ้าโกรธเนี่ยก็เลี้ยวท้าတော့เมษสาพระเจ้าโกรธเนี่ยก็ตาทุกข์ขอเลยเจ้ามาพระเจ้าอัญญาเนี่ยนี่เนาะตาทุกข์ก็ขอเจ้ามาพระเจ้าเตียวแท้นี่ล่ะก็เว้ตาทุกข์ขอเลยเจ้ามาพระเจ้าพระตาทุกข์ขอได้เจ้าမျိုးဖြင့်นี่เลยพ่อเจ้ามาพระเจ้าเตียวแท้นี่เลยพ่อเนาะเจ้ามาพระเจ้า အဲ့တော့တယောက်တည်းနေရုံနဲ့တော့တပည့်တော်ကပြည့်စုံဒဇိတ်ထဲတဲ့ဌာနိုင်ဖို့လိုအပ်တယ်ပေါ့မှန်ပါဗျာတယောက်တည်းနေသိစိတ်တည်းဒဇိတ်ထဲဌာနိုင်တဲ့ပုဂ္ဂိုလ်များဟာဖရာချီးမွမ်းခံရမဲ့ပုဂ္ဂိုလ်များလို့ဒီလိုမှတ်နော်မှန်ပါဗျာဒါရင်ဘုရားမြတ်ကတယောက်တည်းနေဇိတ်ထဲတဲ့ပုဂ္ဂိုလ်များကိုဖရာရဲ့ဘုရားမြတ်ကနော်အထူးကြံတယ်လို့နော်မပြောမှန်ပါဗျာစေစားရေးဉာဏ်ဖြင
ဒီနေ့ညနေကြကိုဘုရားရဲ့ကိုတော်မြတ်ကထပ်ဆင်ဟောရတာကိုပြတ်နော်မှန်ပါဗျာအကောင်းဆုံးကတော့တယောက်တည်းလေစိတ်ထဲထားနေတာအကောင်းဆုံးပဲမှန်ပါဗျာဧကဝိဟာရနော်မှန်ပါဗျာ
ဒါဘုရားရှင်ဘုရားမြတ်ကောင်းချီးပေးမယ်ရရင်ဘုရားမြတ်သာဓုခေါ်ခံရတဲ့ပုဂ္ဂိုလ်ဖြစ်ခြင်းရင်တယောက်တည်းနေစိတ်ကြံပါအများအားဖြင့်တော့တယောက်တည်းပဲနေနိုင်မလဲเนาะမှန်ပါဗျာမနေနိုင်လို့လည်းပဲเนาะမှန်ပါဗျာသင်္ကန်းမှုတွေနဲ့ညောင်ရစွာပြစ်စပြီးတော့နေကြရတယ်မှန်ပါဗျာမှန်ပါဗျာဟုတ်တယ်မှန်ပါဗျာအဲ့တော့လောကမှာတယောက်တည်းနေဖို့ကိုဖြစ်ကုန်မဖြစ်ဘူးမှန်ပါဗျာ တယ်နဲ့တိကျပွက်ပြီးတော့နေဖို့ဖြစ်ကုန်မဖြစ်ဘူးမှန်ပါဗျာနောက်ဆုံးဘုံပြောရရင်တမျိုးတည်းပေါ်နေတိကျရက်ဒီလို့မရမရပါဘူးတနိုင်ငံနဲ့တိကျရက်ဒီလို့လည်းမရပါဘူးအပါနဲ့ဆက်နွယ်ပြီးတော့နေကြရတာမှန်ပါဗျာကလိုပဲလိုက်ဈေးရှင်ဆိုတာအဲ့ဒါလေမှန်ပါဗျာကမ္ဘာကြီးဟာကမ္ဘာကြီးတစ်ခုလိုပဲကုလူဆက်ဆံနေကြတယ်ဒီကနေ့တရင်နော်ချက်ချင်းရောက် မမဘုံမှာပြည့်နေတဲ့တည့်စင်တွေဒီဘက်ချက်ချင်းရောက်အဲ့တော့ဘာပြဿနာတွေတက်လာတက်လဲဆိုတော့တယောက်တည်းနေတော့เนาะမှန်ပါယသနာတွေတော့မရှုပ်ဘူးပေါ့မှန်ပါဗျာတကယ်တကယ်ပြောရရင်တော့တယောက်တည်းနေတော့တောင်းမှာတစ်စိတ်တည်းမထားနိုင်ဘူးဆိုရင်မှန်ပါစိတ်ကတော့ကြတမျိုးခုတမျိုးခုပြမှန်ပါမှန်ပါဗျာဟုတ်တယ်မှန်ပါဗျာဒီကိစ္စကြီးသွားမိလိုက်တယ်မှန်ပါငါမသွားမိကောင်းတာလေဟောလာကြ เนาะครับดีลูกสภาไม่เปล่าไว้นี่ได้อย่างก้าวหน้าปุ๊บแล้วเปล่าผิดดิครับอ๋อซะดีอย่างเดียวเตี่ยวแท้นี่ล่ะต้องมาอเส้นปีเยลาซะเนาะดีครับเออพี่สอนนี้ดีก็บาเปล่าเลยสรอกไอ้โต๊ะเนี่ยมาเตี่ยวแท้ตั้วนี่ดีเลยโหเตี่ยวแท้ยังไม่ผิดเลยมันละบาเปียครับเออเตี่ยวแท้ยังไม่ผิดปุ๊บล่ะผิดไปแล้วครับเนาะครับครับงากูก็ นอนลงมาเลยอ๋อดิโลลาครับเตี่ยวแท้ขึ้นนี่ดาเปล่าได้ครับเตี่ยวมาครับงากูก็บ่รู้ผิดอ่ะอ๋อเตี่ยวแท้เลยครับเอ้อบาผิดโลเลยสอดะไสแท้ไม่ตัดไม่ท้าနိုင်โลอโลโกจะได้ไม่สิครับครับเนาะเตี่ยวแท้นี่တော့ตะเว้นเนี่ยတော့ปฏิญาณတော့ไม่สิครับเนาะปฏิญาณนี่ရှင်းเลยป่ะเนาะครับครับดาใบแม้ตะไสแท้ไม่ท้าနိုင်เนาะไม่สิไม่ปิ๊บครับเนาะยะตนาฤาผู้ห่าผู้ขึ้นนี่တော့มาครับครับเตี่ยวแท้อย่างขึ้นนี่ย่าล่
င်တယောက်တည်းနေကြเนาะအကိုဟာကိုပြဿနာမှာဖြစ်ချင်ရင်တော့တစိုက်ချက်ဖြစ်အောင်ကြိုးစားကြတမမှန်ပါပါเนาะတမတကယ်နေကြရင်လမ်းစဉ်ဟာထားပါပဲမှန်ပါဗျာကဲနှစ်ယောက်ရှိတော့နှစ်ယောက်ပြဿနာမလားအဲ့တမျိုးတမပါဗျာဟိုလူကတမျိုးဒီလူကတမျိုးအမျိုးမျိုးမလားဟုတ်လားလားပါဗျာတော့ကြတမျိုးခုတမျိုးရောမရှိဘူးလားရှိပါတယ်ဗျာဟုတ်တယ်လေတမပါဟိုနှစ်ယောက်တည်းနေနော်ဟောမိသားစုလိုက်နေလေတမပါဗျာဟိုတော့ကရှိတယ်မဟုတ်လားတကားတယောက်လေတမပါဗျာဟိုရင်ကိုစွန့်ခွာပြီးတော့အရက်တစ်ပါးသွားပြီးတော့တရားမပြောင်းတကောင်းမဖြစ်ဆိုတော့စီးပွားအောင်ပြန်လာပါပါအဲ့ပြန်လာတော့အိမ်ကမိမ့်မဲ့သူကပေါ့လေယောက်ျားကပြားနေတာဝေသွားကြတာဝေမရယောဂါရတာလူနာကြီးအိမ်ပေါ်ရောက်နေပြီတမတမအဲ့ဒါဝဲလေကန်းပေါ့အိဥကန်းမှာပေါ့ဧကန်းထဲမှာပေါ့ဗျာဆောင်းကြီးချုပ်ပြီးတုံးလုံးကြီးအိတ်နေတာမမအိမ်ကမိမ့်မလို့တဲ့ပုဂ္ဂိုလ်ကအဲ့ဒါခေါင်းလည်းမချတမနော်ဘာမှလည်းမမေ့မစမ်းတမဗျာแม่พยายามมีနေတဲ့ယောက်ျားเนาะจ่อผ่าตัวออกมาทีนี้บาลีตัวก็ไอ้พวกมามีเล่บาลีมวยทําเล่บาลีเจ็ดแล้วเนี่ยယောက်ျားเดียวอยู่ท่าบาเลยယောက်ျားเนี่ยยังมาแล้วโยคะตะนี้ยังครับครับครับกูเนี่ยชาชื่อมาแล้วกูก็เปลี่ยนไปแล้วรู้ด้วยอ่ะครับครับบาลูก็มาบาเลยเจ็ดดอกเจ็ดดอกเนี่ยแต่ถ้าได้เดียวจ้าจ่อผ่าตัวเนาะครับครับယောက်ျားเสียจะไปคันน่ะครับครับနော်စိတ်မခံနိုင်ဘူးနော်တမပါဗျာအဲ့ဒါနဲ့နောက်နေကောင်းလာတဲ့အခါနောက်တစ်ခါထပ်ပြန်ရောတမပါတမနောက်တစ်ခါတကယ်တရားတစ်ကြိမ်မှသွားပြရောနော်ဇေဝဥစ္စာသွားရှာတော့အဆင်ပြေလာရောမမမယ်ဝေဒင်းသားတွေနော်တမပါဘဘဝကြီးဘောတခါတည်းအပေါက်ဖောက်ပြီးတော့အထက်ထက်လာတမပါတမငါမိမစမ်းကြည့်လို့မှာပဲဆိုပြီးတော့တမပါဗျာတမပါဗျာအဲ့ဒါနဲ့အဲ့ဒီခါကျတော့လည်းပဲဘဘဝကြီးဖဲပြီးတော့ဟောလေတရားမိကြအောင်ဆောင်းလာတမပါဒီတကားတော့တရားမမိပါမမမိမစိတ်စမ်းနေတာဟုတ်တမပါတမပါဗျာ
အဲ့ဝဲတဲ့တိုင်းဒီမှာဘုဇိုးကြီးချုံပြီးတော့တခါအိတ်တယ်တမတော်ခွာသွားပြန်တယ်တမတော့ကြားများဘယ်လိုမှအားကိုးလို့မရတမတမပါဗျာနော်တော်ခွာသွားပြီးတော့တခါလဲအောက်ဆင်းလိုက်ဝေါ်တက်လိုက်လုပ်နေတာတမအရေးကိုမဆိုင်ဘူးတမတမပါဗျာဩယောက်ျားများနော်တမယောက်ျားတယောက်တန်တူတော့အကျိုးပေးတာပဲတမစေပေးပြီးယူပေါ့နော်ယောက်ျားတယောက်ကျင့်ကြံနာဆက်ဆံလို့မကောင်းဘူးလားကောင်းပါတယ်ဗျာဒါပေမဲ့ကျေးဇူးတော်တော့စီပွားဥစ္စာကအဆင်မပြေအဆင်မပြေဘူးလို့ယူဆတဲ့အခါကျတော့ရောက်မသွားဘူးလားရောက်တော့ပါတယ်ခင်ဗျာယောက်ျားများထင်းလေးတော့မကောက်မလာခဲ့နော်ကျမမိမသားဖြစ်ပြီးတော့ကိုယ့်ဟာကိုယ်ပဲထင်းခွေရတယ်ကိုယ့်ဟာကိုယ်ပဲထင်းပန်းရတယ်ကိုယ့်ဟာကိုယ်ပဲထင်းခွေရတယ်ကျမကိုယ့်ဟာကိုယ်ပဲရေကတ်ရတယ်ပေါ့အမျိုးမျိုးမြေတွန်တောက်တီးပြီးတော့ပေါ့လေကျမမြေတောက်မြေတောက်နဲ့တော့အောက်မှာထင်းခွေနေတော့ကျမယောက်ျားလုပ်တဲ့ပေါ့အဲမင်းဒီတော့မှထင်းလို့တယ်ဆိုရော့ဒီဘိုးဘွားကြီးဖွဲ့ပြီးဆိုက်ရစားပါဆိုညမဝေဒင်းကားတွေထဲထားတယ်ဘိုးဘွားကြီးအောက်ပြစ်ချလိုက်တော့ညမခွဲလိုက်ကြည့်လိုက်ရောဟာကိုယ်ရည်နဲ့ဝေဒင်းကားတွေညမညမစိတ်များပြောင်းသွားဖို့ပြောပါတယ်ညမဗျာညမဗျာအပေါ်လေးရောက်လာရောညမတော့လည်းတော့တဲ့အိတ်ဆရာကြီးကရှားလို့လေညမကောင်းရင်ကလေးများဝဲလေကန်းကြီးမှာအိတ်လို့နော်ညမလုံးလုံးကင်းနေအိပ်ပါတော့လားတမန်ဒီပါတဲ့ရပါတယ်တဲ့မင်းကခါတဲ့လိုပဲကြောခတော့အမေငရဲတော်ကိုပေးစမ်းပါတယ်ဟောပြောတော့တမန်ဝင်းမြင့်နာဝင်းမြင့်နာနော်စိတ်ဆိုတာအမျိုးမျိုးပြောင်းမနေဘူးလားဟုတ်ပါဘူးခင်ဗျာပြဿနာပြောပါတယ်နော်ရှိရတဲ့မျိုးမရှိတဲ့မျိုးပါရှားတိုင်းရဲ့တမျိုးမရှားတိုင်းမျိုးပါပြဿနာတွေများဖို့ပါတယ်နော်အဲ့ဒါကြောင့်တယောက်တည်းနေတာမကောင်းဘူးလားကောင်းပါတယ်ခင်ဗျာကောင်းနေတာပြောပါတယ်နော်ကျမကျမအဲ့တော့ပြဿနာတွေကိုကဘာကြီးရရွာကြီးတခုဖြစ်နေပြီဆိုတော့သတင်းအချက်လက်တွေရောမမြင်ဘူးလားမြင်ပါတယ်ဗျာရင်ကျင်းမှုတွေရဲ့ကုလူဆစ်ဆံမှုတွေရောမများဘူးလားမများပါတယ်ဗျာလူသုံးဆောင်ပစ္စည်းတွေလည်းဟိုကဝင်ဒီကထွက်နေတခါတည်းမများဘူးလားမများပါတယ်ဗျာဟောများလာတော့ဒီလေပြဿနာတွေဘလို့တက်လာလဲဆိုတော့အဲ့ဒီဖုန်းလေးတွေကိုကြီးကြိုင်ကြရတော့တစ်နှစ်1000 1500မကုန်ဘူးလားကုန်ပါတယ်ဗျာဆိုင်လေလေးရှိကြတော့စီကတနေ့ပေါ့နော်ညီမတတော်ခံ900ကိုမထည့်ရအောင်လားထည့်ရပါတယ်ခင်ဗျာအဲ့ဒါကတော့ကျိန်းစီပေါ့တနေ့3000လောက်ကတော့မစားရမတော့ရကတော့ကုန်ပြီပြည်မာပါခင်ဗျာဟုတ်တယ်မလားအဲ့ဒီအတွက်မရှာမခွေရဘူးလားရှာပါတယ်ခင်ဗျာမရှာဝေလို့မရတော့ခုတနေ့ကပဲတယ်လီဖုန်းနှလုံးနဲ့ပတ်စံတသိပ်ပျောက်ပြီပြည်မာပါခင်ဗျာနော်ညီမခင်ဗျာမရတဲ့ခါကျတော့ဘာလို့ခိုးတယ်ခိုးပါခင်ဗျာခိုးလို့ရတဲ့အရာကဘယ်တော့မှတန်ဖို့မရှိဘူးမမဘယ်တော့စားရမှာလဲမမဘုရားဒါပေမဲ့တန်ត្រာမှာခန္ဓာနဲ့ပြည့်စက်ရရင်တော့ဒီမှာလွတ်နိုင်မှာနော်ဒီမှာဘုရားတန်ត្រာမှာခန္ဓာနဲ့ပြည့်စက်ရရင်တော့ဒီမှာနော်တက်တာဖွင့်ရပါမလားမရပါဘူးဘုရားဟုတ်တယ်ဒီမှာသူများစီကစံတစလဲနော်ဒီမှာဒေါသိဘူးလေးနှစ်ဘူးချင်းကားမိတဲ့အကျွေးကြောင့်နော်မဆက်ရဘဲနဲ့ပြေးသွားခဲ့တယ်တမပါဗျာတမပါဗျာနွားဘဝနဲ့လဲဆက်ရတယ်တမပါဗျာကြက်ဘဝနဲ့လဲဆက်ရတယ်နောက်လူဘဝပြန်ရောက်ကမှဇာတိတရဉာဏ်ရပြီးသွားဆက်မှကြည်တာဗျာတမပါဗျာဒါကြောင့်နော်ဘယ်တော့မှအဖို့မတန်တဲ့အရာတွေကိုလေတမပါဗျာဩကြည်စားမတန်တဆပြန်လဲပြစ်ဆက်ရမယ်အာဟုသောဝတ်ကြွေးတရားတွေကိုမကြောက်ဖဲနဲ့တမတမပြုလုပ်တယ်ဆိုတာဘာဖြစ်လို့လဲဆိုတယောက်ထဲမနေနိုင်လို့တမပါဗျာဟုတ်တယ်မလားမမအများနဲ့နေတော့သူများအထင်သေးပါကြောက်တယ်မမသူများသုံးချင်တယ်လို့သူများသုံးတယ်လို့ကိုလည်းသုံးချင်တယ်မမသူများဝတ်ချင်တယ်လို့ကိုလည်းဝတ်ချင်ပါဝတ်ချင်တယ်သူများစားတယ်လို့လည်းကိုကစားချင်တယ်မမဟောပြဿနာတွေမျိုးစုံမလာဘူးလားမလာပါဘူးခင်ဗျာဟောလာကြတယ်မမကဘာနဲ့ခြေပြီးပြဿနာတွေမတက်နေဘူးလားတက်နေပါတယ်ခင်ဗျာတယောက်တည်းမနေရခြင်းကြောင့်နော်မမခင်ဗျာယောက်တည်းနေတော့ဒီကိစ္စတွေရှိရလားမရှိပါဘူးခင်ဗျာသူများအထင်သေးပါလဲကြောက်စရာမလိုတော့ဘူးဟုတ်တယ်ပါဘုရားသူများနဲ့လည်းရှင်ပြိုင်နေစရာညှို့ပုံနေစရာတော့ရှိသေးလားရှိပါဘူးမရှိဘူးတယောက်တည်းနေရတဲ့ကျေးဇူးတော့ဘုရားမျက်စိကောနားကောမအေးဘူးလားအေးပါတယ်ဘုရားအေးတာပေါ့ဘုရားနော်ဘုရားမျက်စိနဲ့နားတွေလည်းအေးတာပဲဘုရားဘုရားတော့ဘုဗုဒ္ဓကဘုဒ္ဓတရပုံနာကြီးဆိုတာရှိတယ်လေဘုရားဘုရားဘုရားရှင်တာလာပြီးရေဖွက်တာဗျာဒီမှာမရှိပါဗျာဘုရားရှင်တာလာပြီးရေဖွက်တာသူကငွားပဲ14កောင်ပျောက်သွားလို့ဒီမှာဒီမှာဗျာ
အဲ့ဒါဘုံနာဝေကြီးပေါ်လေငါးပိုက်ဆယ်လေးကောင်ကြောက်တာရှာရဲနဲ့ကြောက်တန်းဝင်မဲ့အကြီးဘုရားကမြင်တော့တောအုပ်ထဲကဘုရားကစောင့်နေတာဗျာမှန်ပါဗျာအဲ့ဒါငါးပိုက်ဆယ်လေးကောင်ပျောက်လို့တောအုပ်ထဲလိုက်ရှာနေဘုရားနဲ့ပပင်းတွေ့ရောမှန်ပါဗျာဘုရားနဲ့ပပင်းတွေ့တော့ငါကလည်းဘုရားထံပေါက်သွားပြီးတော့ဘုရားတဏ္ဍာမှာဘုရားကတရင်သုံးနေတယ်နော်အဲ့ဒါမတ်တတိသွားပြီးတော့သူကရင်ဖွင့်ရှာတယ်မှန်ပါဗျာတပိတော့စားလည်းမစားရသေးဘူးဗျာနားလည်းမနားရသေးဘူးဗျာဒီမှာတော့ပါဗျာတပိတော့ပြန်နွားပဲ14កောင်အဲ့ဒါចောင်းနေတာနွားចောင်းနေတာဒီမှာဒီမှာမလာပါဗျာအဲ့ဒါတဲ့နော်တေးရွေရေကလေးမှာတကားတဲ့နေလေသားလေးစားမလို့လုံတော့နွားပဲ14កောင်ကပျောက်သွားလို့အဲ့ဒါမစားနဲ့မတော့နဲ့အမောတော့လိုက်ရှာတာမလာပါဗျာဘယ်ရောက်လို့ဘယ်ပေါ်မှမသိဘူးဗျာမှန်ပါဗျာမှန်ပါဗျာဟုတ်ဘုရားကိုလျှောက်တယ်ဗျာမှန်ပါဗျာဒုက္ခတွေမရောက်ရဘူးလားရောက်ပါပါဗျာဘုရားရဲ့ဘုရားမြတ်ကအဲ့ဒါမိတ်တော်ကိုလည်းငါဘုရားမှာနွားပိုက်14កောင်မရှိတော့ကြောင်းငါဘုရားရဲ့ဘုရားမြတ်ချမ်းသာတယ်မှန်ပါမှန်ပါဗျာနွားပိုက်14កောင်ရှိနေတဲ့တင်ပုံနာကြီးကတော့ကိုပူပန်ဆင်းရဲနေရပြီမှန်ပါရှိရင်ဘုရားမရမရှိရင်မဘူးချမ်းသာတယ်ဟုတ်တယ်ပါမှန်ပါဗျာလူတွေကကြောင်းမြန်မယူဘူးလားယူကြပါတယ်ဗျာရှိမှာသံသာတယ်မရှိရဆင်းရဲဘုရားကတော့မရှိပါဘူးမရှိတာကသံသာတယ်ရှိရဆင်းရဲပါဗျာနောက်တော့ဘုရားကြီးကပြောပြတယ်မမမရှိပါဗျာအရှင်မယားတပည့်တော်ဟန်မြကြမလားလို့တောင်းပုံးလေးတခုခုတ်ထွက်ရှင်းလင်းပြီတော့ပေါ့လေကြာကြာနာနာထွန်ရဲ့စိုက်နော်မမပါဗျာထွန်ရဲ့ပြည့်တဲ့အခါမှာသူများစီကနေမျိုးနှံလေးချီးငှပြီတော့မမအဲ့ဒါနန်းလေးကျဲထားတယ်ဖေရ။အမ။ယလေးအတော်ရလာတဲ့အခါကျတော့နန်းပင်လေးတွေမြည်ရအားရှိလိုက်တာ။ဒီနဲ့တော့အန်ကြပြီလေ။ဒီမှာ။ဒီမှာ။အချို့များအပွက်လေးတွေနဲ့အချို့များအဖူးလေးတွေနဲ့ဒီမှာ။ဒီမှာဗျာ။အဲ့ဒါပီတိပြည့်လို့မဆုံးဘူးနော်။မှန်ပါဗျာ။အဲ့ဒီအချိန်မှာပဲအကာလမိုးကြီးကရွာချလိုက်တာအကုန်လုံးရေနောက်မျောပါသွားတာ။မှန်ပါဗျာ။နားမလဲ။ဒီမှာ။စိတ်ဆင်းရဲလိုက်တာဖေရ။เอ๋งาพะยามายาริก้ายนี่แลริไม่ชื่อจริงจังงาพะยาเอริโลทุกข์หนูไม่ชื่อผู้ชันตาเลยมามาพะยาติมุนนานี่ก็รอเอราริชื่อนี่ต่อจังบาเพิ่นแหละชื่อเยปูปันนี่ยะเลยชื่อยังปูปันยะเนาะไม่ชื่อยังไม่ปูอ่ะชันตาเลยชันตาพะยาเข้าได้มั้ยมามาพะยาแล้วละปุนนานี่ก็ลาไปเจอกันเลยเอ้อนครตรงนั้นก็ตะบี้ก็หันจ่าเลยพะยาเนเนเยๆตรงนั้นชาไหนควยไหนตรงนั้นก็တပိကမွေးကြတာ9ရောက်တော့တမိမွေးကြတာ9ရောက်ပါဗျာတပိတော့ဟန်ကြတဲ့အချိန်တော့အဲ့ဒီနေရာတွေကနော်အိန္ဒိယနိုင်ငံရဲ့တဘာဝကပါလဲဆိုရင်နော်အိမ်တော်ပြုတော့မယ်ဆိုရင်မိမဘက်ကတင်တောင်းရတာတဘာကမှန်ပါဗျာဒီဘက်ကပါလာတယ်ကြားဘက်ကတောင်းရနော်တောင်းရအဲ့တော့မြတ်တမိဘက်ကတန်တော့တာတပိတော့ဟန်ကြတုန်းကတော့တပိတော့အဲ့ဒါရောက်ကြအတိတ်ပြေးစားလိုက်တယ်ဖေရမှန်ပါအဲ့ဒါတတိတော်လဲဟာမကြဦးလဲဆိုရောဟောကကရောက်ခမရေးနဲ့သဒ္ဓါမြာလင်သားလေးနဲ့ရန်နေပြက်မြမတမီးခွန်းရောက်အိပ်ပြန်ရောက်လာတယ်ဖေယားမမကျမပါဗျာအဲ့ဒီတမီးကြီးရဲ့မျက်နှာကြည့်ရတာလဲတတိတော်တနေ့မှစိတ်မချမ်းသာဘူးဖေယားမမဗျာကျမငါဖေယားမှာအဲ့လိုတမီးကြီးလဲမရှိဘူးတဲ့ဒါကြောင့်ငါဖေယားကချမ်းသာတယ်ကျမပါဗျာတဲ့ပုံနာကြီးမှာတော့တမိတွေက9ယောက်ရှိနေလို့ဒါဆင်းရဲပူပန်နေရတယ်။မှန်ပါပါဗျာ။ဟုတ်ရှိရင်ပါဖြစ်တယ်။ပူပန်ပါဗျာ။ဆင်းရဲပူပန်ရတယ်မရှိရင်မပူပန်ချမ်းသာတယ်။အဲ့တော့သူတို့ပြန်လာတာအေးအေးဆေးဆေးပြန်မလာဘူး။ရောက်ကြရလာတယ်ဆိုတော့တချို့ကကလေးတယောက်တချို့ကကလေး2ယောက်မှန်ပါ။တမိ9ယောက်ဆိုတာအရှင်မယားစဉ်းစားတာကြည့်တော့ရောက်လောင်းနေဘယ်လောက်များတတိတော့ဒီပုံနေမလဲဆိုတာမှန်ပါဗျာ။ကလေးရဲ့ရှိတော့ညီမအိတ်ကောင်းရင်လည်းမရစားကောင်းရင်လည်းမစားရစားမယ်လို့ကြံရှိသေးတယ်ဓမ္မတလုံးတော့ပါဇက်တဲ့မရောက်ဘူးကိုကြီးကရောက်လာလိုက်နိုင်စားသွားလိုက်ဒီမေးကဒါပြီးလူစားလိုက်တပည့်တော်မျက်နှာပိန်ချုပ်ကြနေကြတာကြည့်ပြောကောင်းကောင်းမစားရဘူးမမညီမဗျာကောင်းကောင်းလည်းမအိတ်နိုင်ဘူးမမဗျာကောင်းကောင်းမအိတ်နိုင်ဆိုတော့ပြောရအောင်ပဲဖေရပြောလိုက်ရင်ပွက်တရားခုမှပဲနော်ညီမမရှိပါဗျာမရှိပါဗျာတပိတော်ကအတက်ရေအုံမဲမစွမ်းပြက်လာတဲ့အခါမရှာနိုင်မပွေနိုင်တဲ့အခါအိမ်ကပုံနေမကြီးကတိတ်မကြည့်ဘူးတမတမဘယ်တော့မှမရဝတ္တရားပြက်ွက်လဲဆိုရင်ဘောလေတပိတော်အိမ်ကိုအခင်းကျင်းနေပေါ့လေတမ
จะบูดิยาวยาสว่าชีนิดาเขามาดินท้ายาเขามาไม่ได้รู้พยาธิมาไอ้เราได้ยินเราไปมาแล้วเนี่ยนาจีไรอันเดียวกันที่เราไม่ได้เรียกว่าฉันเดียวเด็ดเดียวแต่เจ้ามาบูดิเจ้าเดียวชีวิตพยาธิบุญที่มาอยู่สิจะเนาะเนาะသူဘောမကြည်ဓာရဲ့ရန်လုံးနေဓာရဲ့ယူစုဓာရဲ့စောင်းမြောက်ဓာရဲ့မကြားတဲ့ကြားပြောဓာရဲ့တဲ့ပြောဓာရဲ့လေရောက်တော်တပြီတော်အဘောကိုဗျာเนาะမယုံမသိဆက်ဆံလဲဆိုတော့မနဲ့เนาะတညာလုံးဂျပိုးတွေကြိုက်တော့ဒီကြားတဲ့ငကောတော့အစင်ပြေတော့ဟာစပယ်ကြီးလေးစောက်ထားပြီးတော့အဲ့ဒီတဲ့စပားလေးထက်တဲ့တောင်းထားတာဝန်းစားအတွက်ပေါ့လေမှန်ပါဗျာခုတော့မထက်နိုင်တာလဲကြာပြီစပားတစ်စီးမှမရှိပေမဲ့လို့အဲ့ဒီထက်ရှိနေတာကကျွတ်တွေကတကယ်တောင်းရတာဗျာစပယ်ကြီးကြီးစီတော့เนาะကျွတ်တွေကတောင်းရလို့ပါပြည့်လေဒုက္ခရောက်ရရန်လေเนาะဂျပိုးတွေကကြိုက်လို့လည်းပဲအဲ့လိုကမပြောပင်မလုံးပြန်တော့လည်းပဲမနဲ့မိုးတော့အလေးရောက်ကနေကြမိကနဲ့အိပ်ပြော်မယ်ရှိအောင်ရှိသေးတယ်မှန်ပါဘိုးဘလူးမနဲ့တူတဲ့ပုံမင်းမကြီးကခြေတော့နဲ့လာကန်ပြီးတော့မှန်ပါမျက်လုံးကပြူကြောင်ကြောင်ခရမျက်နာကလည်းပဲတင့်တိတ်တွေနဲ့ဝက်ချန်နေတဲ့မှန်ပါဘယ်လိုမှကိုကြည့်လို့မရမျက်လုံးကပြူကြောင်ကြောင်မှန်ပါယောက်ျားကိုဆက်ဆံတာကြည့်အောင်မှန်ပါဟဲ့ပုံသားကြီးထဆန်းနော်နေရထွက်နေပြီဒီတော့အပြင်းကြီးနေရဘာသာလုံစားမလဲဆိုခြေတော့နဲ့ကန်လို့လေဗျာမှန်ပါမှန်ပါဗျာမှန်ပါအဲ့ဒါတပြည့်တော့အိမ်နေခြင်းစိတ်တော်မရှိဘူးဗျာမှန်ပါမှန်ပါဗျာတကယ်လည်းပဲအိမ်မနေရပါဘူးတဲ့မှန်ပါဘိုးကလင်းလာလို့ဆိုဇောင်းကြီးဇောင်းငယ်တွေနဲ့အိမ်ရှိကအတွေ့ရှင်တွေကမှန်ပါဟေးပုံသားကြီးဘယ်နေကဘယ်လောက်လူသွားတာအတူလည်းမတတ်နော်အရင်လည်းမဆက်ဘူးပေးစားဟဲ့ဝိုင်းဟောကြတာဗျာအဲ့ဒါတည်းနောက်ဖေးပေါက်ကနေအသားလေးပုံချောက်ပုံချောက်အကျွေးဆောင်နဲ့စတေးဆောင်နဲ့အနေနဲ့နောက်ဖေးပေါက်ကနေဖြတ်ပြီးတော့သွားရတာဗျာမှန်ပါဗျာအဲ့ဒါကိုဘုရားရှင်ကိုတော်မြတ်ကငါဘုရားရှင်မှာတမီးလည်းမရှိဘူးမြေးလည်းမရှိဘူးเนาะပုံနေမှကြီးလည်းမရှိဘူးဇပယ်ကြီးလည်းမရှိဘူးအဲ့ဒီတော့ငါဘုရားရှင်ကိုတော်မြတ်မှာအဲ့ဒါလေးနဲ့ဆက်ဆက်တဲ့ဒုက္ခပါမှာမရှိဘူးဒါကြောင့်ပုံသားကြီးမရှိရင်ချမ်းသာတယ်ရှိရင်ရှိရပါဗျာ။ဟောရှိတယ်ဆိုတာဟာเนาะတယောက်တည်းနေနိုင်လို့လားမနေနိုင်လို့လားမနေနိုင်တဲ့ပုဂ္ဂိုလ်တွေဘာတွေရဒုက္ခဒုက္ခတွေရတာလေနေနိုင်တဲ့ပုဂ္ဂိုလ်တွေကတော့မချမ်းသာဘူးလားချမ်းသာပါဗျာ။ဟောတယောက်တည်းနေနိုင်ဖို့မကြိုးစားရဘူးလားကြိုးစားရပါဗျာ။ချမ်းသာခြင်းရဲ့ဘယ်လိုနေရမလဲတယောက်တည်းနေနိုင်မှာမကြိုးစားရမှာเนาะဘုဒ္ဓေသရဘုန်းကြီးပြောပါတယ်เนาะသူ့မှာရှိလို့ဘာဖြစ်လဲစင်ရရတယ်၊ကုပန်ရတယ်၊ဒုက္ခတွေရောက်ရတယ်၊စိတ်မချမ်းမသာတွေဖြစ်ရတယ်เนาะအဲ့တော့မရှိရင်ချမ်းသာတယ်ရှိရင်ဆင်းရဲပါဆင်းရဲအဲ့တို့ရောဒီရောပဲနဲ့လေဟုတ်တယ်မလားတမန်ဘုရားထိုင်တာတော့မှတချို့ကအပေါင်းတင်းကမင်းသေးတမန်ဟုတ်တယ်မလားအပေါင်းတင်းမင်းတော့နေရာလေးကိုဘုနာချိန်ဒီနာချိန်ဆိုသိပ်မကြိုက်ချင်ဘူးတမန်သူလေးနဲ့မှဘိနာကအတူတူတကယ်ချင်းနေရာဘုရားကထိုင်နေတာကိုတမန်နော်ဒီလိုကြီးပိတ်ထားတာတယောက်နဲ့နာလဲတယောက်မတွေ့ရဘူးတမန်ကိုကြီးရတော့မတတ်နိုင်ဘူးပေါ့လေနော်မှန်ပါဗျာဒါကြောင့်ကမေလောက်တောင်းမှအပေါင်းနဲ့မင်းတယ်လဲဆိုရင်ပေါ့လေတမမမရှိပါဗျာနော်ဆုံးဘောဇနာဆောင်မှာပေါ့လေဆုံးဘောပေးမယ်ဆိုရင်တော့မှသူ့အတွက်နေရာကဥထားရသေးတယ်တမဟောသူတို့များအပိုင်ရတော့မှကြတမခေါင်းရဲလောက်ဆိုပြန်သွားရမယ်ဒီစားနော်မှန်ပါဗျာအိမ်ဖို့နေရာဥရတာနဲ့ထိုင်ဖို့နေရာဥရတာနဲ့စားဖို့နေရာဥရတာနဲ့မှန်ပါဗျာဒုက္ခတွေမရောက်ဘူးလားမရောက်ပါဗျာနေရာလေးဥထားတော့ဟိုဘက်ကမစောင်းထုတ်ခံရပြီတမကိုကိုကိုလေဟုတ်ယတနာကစလို့ဒီပါတယောက်တည်းမနေနိုင်လို့ရှိရင်ပြက်လာနိုင်တဲ့ယတနာတွေမများဘူးလားများပါတယ်ခင်ဗျာများတယ်တမနော်တမပါအဲ့တော့ဘုရားရှင်ကိုတော်မြတ်ကခုသာဓုခေါ်တယ်လေတမပါခင်ဗျာတယောက်တည်းနေနိုင်ရင်သာဓုခေါ်တယ်ဒစိတဲထားနိုင်ရင်ပုံမကောင်းဘူးလားမှန်ပါခင်ဗျာတယောက်တည်းနေဒစိတဲထားဘုရားရှင်ကိုတော်မြတ်ကသာဓုခေါ်ကောင်းချီးပေးပြီးတော့တရားဟောတယ်ဧကတေယံနော်တမပါเอกาตนะเอกเตยะเอโกสารมัตตันติโตมะมะเอกามัตตายะมัตตานะพระเจ้าโกรธมะกะเอกาตนะเตยอกแท้ณีไนจินติละกาวติมะอ๋อบาเรละเตยอกแท้ณีไนจินติละกาวเอกเตยะเตยอกแท้ไอ่ไนจินติละกาวติมะเตยอกแท้ไอ่ไนจินโกรธละกะยิดาปุญยะเมติ
တယောက်တည်းနေတယောက်တည်းအိတ်နိုင်အောင်ကြိုးစားကြရမယ်ဟုတ်ဘုရားပြောတာเนาะမှန်ပါဘုရားတယောက်တည်းနေနိုင်ဖို့ဘာလုပ်ရမလဲကြိုးစားရမယ်ဧကောစရမတ္တန်တိတော့တယောက်တည်းမပြင်းအောင်ပေါ့တရားကျင့်ရမယ်မှန်ပါဘုရားလူတွေကပြောကြတယ်မှန်ပါတယောက်တည်းနေရကြိုးစားတာဟုတ်တယ်ဘုရားတယောက်တည်းအိတ်နိုင်အောင်ကြိုးစားတာဟုတ်တယ်ဘုရားပြင်းဖို့ကောင်းတယ်မှန်ပါအဲ့ဒါပြင်းမကောင်းပြင်းတော့အဖို့ကဆရာရပြီမြမအပြင်းပြေဖို့မြမဟုတ်တယ်ပါလားမှန်ပါဗျာဒါကြတော့သူ့ရဲ့အတ္တအတွက်နော်မြမမှန်ပါဗျာသူ့ရဲ့အပြင်းပြေပြောက်ဖို့အတွက်ကြောရှင်မှုတစ်ခုရဖို့အတွက်အပေါင်းခေါ်တွေမရှာဘူးလားရှာပါဗျာအဲ့ဒါကိုပဲမင်းအတွက်ဆိုငါကအသက်ပေးပါလေကွာဘာညာဆိုမြမဟောလုပ်ကြပါကမြမဒါကြတော့သူ့အပြင်းပြေဖို့နော်မြမမှန်ပါဗျာရောစရာရှင်းစရာပေါ့နော်မှန်ပါဗျာရဖို့အတွက်သူ့ဟာသူ့သူ့အတ္တအတွက်ဒါအသုံးပြုတာပေါ့နော်မှန်ပါတယ်ရောတဲ့ရောအလိမ့်ခန္ဓာပဲမှန်ပါဗျာလိမ့်တဲ့ဘုရားလဲမှန်ပါအလိမ့်ခန္ဓာဘုရားလဲခန္ဓာပဲလေဒီလိုလာတာနော်မှန်ပါဗျာသူကလည်းလေကိုယ်ကလည်းလေအကုန်လုံးလိမ့်နေကြတဲ့လောကကြီးထဲမှာနေနေကြရတာဟောတိတ်မကြဘူးမှန်ပါဗျာနော်မှန်ပါမင်းတို့ကမမြင်ရရင်ဆိုတာမျိုးတွေကရှိသေးလေမှန်ပါဗျာဟုတ်တယ်မလားမှန်ပါဗျာမင်းကလွယ်ရဘာနဲ့ပါဆိုဘွဲ့နဲ့ဇပွဲဆိုတာတွေရှိတယ်လေမှန်ပါဗျာကနေ့လောက်လဲကြာရောပဲနေလဲသူတို့ပြောကြတယ်လေဒီမှာပထမနှစ်ပိုင်းတော့ပါသေးလဲဆိုရင်မယ်ရုပ်မြင်တန်ကြာတယ်ပါတယ်လေတယ်လီဗေးရှင်းပေါ့ဗျာဒီမှာတယ်လီဗေးရှင်းကဘာလဲပါရုပ်လဲမြင်ရတယ်တန်ကြာတယ်မယ်အဲ့ဒီလိုပဲရုပ်မြင်တန်ကြာတယ်ဒီမှာအတန်လဲကြားကျင်တယ်ရုပ်ကလေးလဲကျင်ကျင်တယ်မျက်စိရောက်ကအပြောင်းမခံနိုင်ဘူးဒီမှာနောက်နည်းနည်းလေးကြာလာတော့ရေဒီယိုဘဝပြောင်းသွားပြီမြမပါဗျာယုတ်ကြီးမမြင်ရတော့ဘူးဒါမှကြာစိတ်ကုန်လို့ပြောပါဒါပေမဲ့ဗာလေးတော့အတန်လေးတော့ကြားကျင်သေးတယ်ယုတ်တော့မမြင်ရတော့ဘူးเนาะမြမပါဗျာနောက်တော့ရေဒီယိုဘဝကနေပြောင်းသွားတယ်ဆိုခေါင်းတီးဘဝမြမဟုတ်တယ်ခေါင်းတီးရိုက်တဲ့လူတွေသွားမယ်ကြည့်ပါဝေးလေခေါင်းတီးဟုတ်တယ်မလားယတနာတွေမလာဘူးလားမလာပါဘူးเออปรารถนาเนี่ยตะหยอดแท้ส่วนดีแล้วไม่ရှိဘူး2หยอดส่วนปรารถนาเนี่ยไม่ยาวล่ะยาวครับครับอสุชื่อยังอหมุဆိုတာဖြစ်လာတာပဲจ้ะဟုတ်တယ်မလားครับตุอสุงาอสุตุโพงาโพဆိုတာတယ်ตาตะมิจีนတော့มาပဲเตะရလားไม่เตะပါဘူးครับအမွေတွေလူရတာเนี่ยเนาะครับအမျိုးမျိုးปรารถนาတွေတောင်းပေါင်း6တောင်းเนาะจ้ะครับအဲ့ဒီလိုနေရတာတယောက်တည်းနေနိုင်လို့လားမနေနိုင်လို့လားနေနိုင်လို့ပါဗျာ။ဟောပြင်းလို့ဆိုတာကစတယ်နော်။ဒီမှာဘုရားကဒီမှာနော်ရေပက်မဝင်အောင်ပြောထားတယ်တယောက်တည်းနေနိုင်အောင်ကြိုးစားကြ။ဒီမှာတယောက်တည်းအိတ်နိုင်အောင်ကြိုးစားကြ။ပြင်းတဲ့ဘုရားဆိုရင်ဘုရားရှင်ကိုယ်တော်မြတ်ကဧကောစရမတ္တန်တိတော့အပြင်းပြေအောင်တရားအားထုတ်ပါ။မှန်ပါဗျာ။အဖို့မရှာပါနဲ့။ဒီမှာမှန်ပါဗျာ။ဘာလို့ရမလဲ။တရားအားထုတ်ပါတော်ဧကောစရမတ္တန်တိတော်เนาะတရားတော့အထုတ်ဖို့မလိုဘူးလားဘုရားပါဗျာခုနကအပြင်းပြေကတကယ်ပြေတာမဟုတ်ဘူးဒုက္ခတွေပဲဝေလာမှာเนาะမှန်ပါအပြင်းပြေတာကဒုက္ခတွေဝေလာတာလားဒုက္ခဝေလာတာပါဗျာဟုတ်တယ်မလားမှန်ပါဗျာစိတ်စိတ်တွေကိုမောလို့မှန်ပါအနည်းငယ်အကြောင်းကိုမစင်းစားကြဘူးဆိုတာเนาะမှန်ပါဗျာမိသားစုကြောင့်ပြောမနေပါနဲ့မစင်းစားတာပဲကောင်းပါလေဆိုတာမျိုးတွေလာတာလေမှန်ပါဗျာဟုတ်တယ်မလားမှန်ပါတရားရဲ့ကိုယ်တော်မြတ်ကအဲ့ဒီလိုအဖို့မရှာနဲ့တရားရှာကြတရားပါဗျာပြင်းရင်ဘာလို့ရလဲတရားရှာပါဗျာအဖို့ရှာရင်တော့အပြင်းတော့ခဏပြေမယ်ပေါ့ဗျာပါဗျာနောက်ပိုင်းကျတော့ဒုက္ခတွေဝေမလာဘူးလားဝေလာပါလေဗျာအဲ့တော့ဒုက္ခဝေမဲ့အပျော်ရှာမလားဒုက္ခတွေကုန်မဲ့အပျော်ကိုရှာရမှာလားဒုက္ခတွေကုန်မဲ့အပျော်ကိုရှာမှာပါဗျာဒုက္ခတွေကုန်မဲ့အပျော်ကိုရှာခြင်းတော့ဘာရှာရမလဲတရားရှာတယောက်တည်းဘာရှာရမလဲတရားရှာဘောဘောတယ်နော်နောက်တလားဧကောမတယမတ္တနံတယောက်တည်းဆုံးမှာပါတဲ့မမနော်ကိုယ့်ကိုယ်ကိုဆုံးမှာနေပါတဲ့မမကိုယ့်ကိုယ်ကိုဘာလို့ရမလဲဆုံးမှာနေပါပါအမြဲတမ်းကိုယ့်ကိုယ်ကိုဆုံးမှာပါတဲ့နော်မမသူများကိုဆုံးမှာရမှာလားကိုယ့်ကိုယ်ကိုဆုံးမှာရမှာလားကိုယ့်ကိုယ်ကိုဆုံးမှာပါပါတို့ယဟန်ဆိုတာရှိတယ်လေမမယဟန်ကိုပါဠိလိုပြောတယ်ပပ္ပစိတနော်မမပါဗျာအဲ့တော့ယဟန်ဆိုတာဘာလဲပေါ့မြမမထမဝစိတ္တဗန္ဒီပပ္ပစံပေါ့လေမြမမကိုကိုကိုဆုံးမနေကြကိုယဟန်လို့ခေါ်တယ်မြမကိုကိုကိုဆုံးမနေတာကိုယဟန်လို့ခေါ်ပါတယ်ဗျာဘုရားမြန်မာတော့ဘိက္ခုပေါ့ဗျာဘိက္ခုဆိုတာကအနက်သုံးမျိုးတယ်เนาะအနက်မျိုးမျိုးရတယ်လေမြမမှန်ပါဗျာ
သောတာပြီးတော့ဇာတာလို့အလုကံပြီးတော့ဇာတာလို့လည်းဘိက္ခုဒီမှာဒီမှာအဖိုးကလည်းပဲမတန်ဘူးဒီမှာအစင်းကလည်းပဲမတူဘူးသင်္ကန်းဝတ္ထာကိုပြောတာအဖိုးရဲ့အတွေ့ရဲ့အစင်းရဲ့ပေါ့နော်ဒီမှာတန်ဖို့မရှိတဲ့အဝတ်ကိုဝဲရတော့ကြောင့်လည်းယဟန်လို့ခေါ်ပြန်တယ်ဘိက္ခုပေါ့ဗျာနော်ဒီမှာနောက်တစ်ခါကိလေသာတွေကိုပေါ့လေဒီမှာဖြစ်စည်းနေတဲ့ပုဂ္ဂိုလ်ဒါလည်းပဲဘိက္ခုလို့ခေါ်တယ်ပေါ့ဗျာနော်အဲ့တော့ဘိက္ခုလို့ခေါ်တာလည်းရှိတယ်။ဘုပ္ပစိတာလို့ခေါ်တာလည်းရှိတယ်။ဘုပ္ပစိတာလည်းယဟန်ပဲ။ဘိက္ခုဆိုတာလည်းယဟန်ပဲနော်။မှန်ပါဗျာ။အဲ့တော့ယဟန်ယဟန်ဆိုတာကိုပေါ့လေ။နားလည်းလွယ်ကူအောင်ပြောရရင်ကိုယ့်ကိုယ်ကိုဆုံးမနေတာကိုဘာလို့ခေါ်ယဟန်လို့ခေါ်တယ်။ကျမ။ကိုယ့်ကိုယ်ကိုမဆုံးမနိုင်သေးဘူးဆိုရင်အဲ့ဒါယဟန်စရင်မဝင်နိုင်ဘူးပေါ့။မှန်ပါဗျာ။အဲ့တော့ယောဂီပါဆိုတာကောင်းနေရလည်းပဲနော်တရားကျင့်တဲ့နေရာမှာကိုယ့်ကိုယ်ကိုပါလို့ရမလဲ။ဆုံးမရမယ်။ဆုံးမရမယ်။သူများဆုံးမလို့မရဘူးဗျ။တင်ပါဗျာ။ဦးစေဆုံးမကြည့်တာပဲ။တင်ပါဗျာ။အော်ဟုတ်တယ်မလား။တင်ပါဗျာ။တဝူးကျင်းစီတော့တရားမထိုင်ဘူးလား။ထိုင်နေကြတာပဲ။အဲ့ဒါရရင်လည်းမကုတ်ပါနဲ့၊ညောင်းရင်လည်းမလုတ်ပါနဲ့ဆိုပြောနေရတော့သူဟာသူ။တင်ပါဗျာ။လုတ်ချင်ရင်လုတ်မှာပဲ။တင်ပါဗျာ။အော်ကိုကကြည့်လိုက်တယ်။ကလေးတွေမို့လို့အပြောခက်သလားဆိုတော့ဟုတ်ပြီ။တင်ပါဗျာ။လူကြီးမို့ကြောက်ကိုခက်တာပါပဲ။အယိုးကလည်းရင့်နေပြီ။အခောက်ကလည်းရင့်နေပြီ။ထူနေပြီ။အရှိတောက်ကလည်းမရှိတော့ဘူး။အကောင်သက်လည်းပဲညံ့မနေတော့ဘူးဆိုတာတို့လားမသိဘူး။အဲ့တော့သူများဆုံးမတာတဲ့ကိုကိုကိုဆုံးမနိုင်ဖို့မလိုဘူးလား။မလိုပါဘူးခင်ဗျာ။ဒီတရားအထုတ်တဲ့ကောင်ကကိုကိုကိုဆုံးမနိုင်မှတော့ကြတယ်။မှန်ပါဘူး။ကိလေသာဆိုတာအများရမ်းမရှိဘူးလားမှန်ပါဗျာတရားတို့ကိုမရမသိတော့မရမချင်းတော့ကိလေသာဆိုတာနှိမ့်စင်နေဦးမှာပဲမှန်ပါဗျာဟုတ်တယ်မလားမှန်ပါဗျာအဲ့ဒီတော့ဒီကိလေသာတွေကိုတော်လန်နိုင်ဖို့မလိုဘူးလားလိုပါတယ်ဗျာလိုနိုင်တယ်လိုတယ်နော်မှန်ပါဗျာအဲ့ဒီကိလေသာတွေကိုတော်လန်နေတယ်ဆိုတာဘာလို့လဲကိုကိုကိုဆုံးမနေတာတရားတာအထုတ်နေတယ်မှန်ပါဒီကိုကောင်မကနော်လာပြီလေပြဿနာကမှန်ပါဗျာဟုတ်တယ်မလားဘုရားကတရားထုတ်တဲ့နေရာကြားလို့တယ်မလားနော်မရှိပါဘူးဗျာဖြစ်ဖြစ်နော်ဖြစ်ဖြစ်ရှုတဲ့ယောဂီနဲ့နော်အမှုရာတွေကိုလိုက်ပြီးတော့လိုက်မှတ်နေတဲ့ယောဂီနှစ်ယောက်ညီမညီမဗျာကျင့်စဉ်နဲ့တိတ်မတူညီမညီမအဲ့ဒါတနေရာတည်းမှာသွားပြီးတော့တရားအထုတ်ပြီးတော့ဆုံးဝိုင်းမှာပြင်းတဲ့ကျင်းစာနှစ်ယောက်တည်းညီမအဲ့တော့ရောတော့နဲ့ဝေယဝိဇ္ဇာစောင့်ရှောက်တဲ့ပုံကိုယ်တွေကအဲ့ဒီကြက်သားထုတ်လေးသုံးသုံးပေါ့ညီမညီမပါယောဂီက2ယောက်ဆိုတော့2တုံးပေါ့အဘိုးက2တုံးဆိုတော့3တုံးပေါ့ညီမညီမစကေးကြိုက်ပေါ့ညီမညီမပါဘာကြောင့်လဲဆိုတော့ဘောဇနာမတ်တယ်ကြီးပေါ့လောကျော်စားလို့မဖြစ်ဘူးလေညီမအစီအပိအဲ့ဒီမှာဟုတ်ဗျညီမညီမပါယအဲ့တော့3တုံးပဲတော့တခါတည်းဟိုအမှုရာမှတ်တဲ့ယောဂီကလမ်းလေလမ်းလေယတားဘက်ပေါ်ရောက်ရောက်ဖြစ်သေးတယ်ဟိုဖြစ်ပြမှတ်တဲ့ယောဂီကဖြစ်ပြဆိုတခါတည်းကောက်ခနဲ့ထည့်လိုက်တာတုံးပါတော့ဘုယောဂီကအခါရဲအရှိပြေပေါ့ဗျာစေတဘက်ကလည်းလွှဲပြီးတော့နောက်မှပဲဆယ်တော့မယ်လေဟောမပြည့်ရွက်ကြောက်သွားအဲ့ဒါလေးနဲ့နော်မိတ်ကြည့်ပြီးမျိုးချဝါတယ်ဝါတယ်မျိုးတယ်မျိုးတယ်ရှိအောင်ပြီးပြောဘုမကတပကံပုံတယ်ပြီဒီပြေယောဂီကအဲ့ဒါနဲ့နောက်တပကံထဲပေါ့ဗျာအဲ့ဒါဘုယောဂီကတော့ဟိုဒုတိယပကံထဲပြီဆိုတော့ပထမနော်အမှုရာမှတ်နေတဲ့ယောဂီကအိဒီရရပေါ့ဒါတော့ငါအဖို့ပဲညီမသူ့ဖို့ပုံပြီလေညီမအစံသွားပြီညီမညီမခင်ဗျာအဲ့ဒါနဲ့လမ်းလဲလမ်းတယ်ဟိုကလည်းအရေးကြီးကြည့်နေတာညီမစက်သားဘက်ပေါ်ရောက်လို့ရှိသေးတယ်ဖြစ်ဖြစ်ဆိုတခါလေးကောက်ထဲကြအရှိပြေတခါလေးအောင်ကပြည့်ရေးကိုရောက်သွားဗျာညီမအဲ့ဒါနဲ့သမဲသုဘကမြောက်ဟိုယောဂီကနော်ညီမအော်ဒါကတော့အဘိုးငါအဖိုးလည်းပါသွားပြီသူ့အဖိုးလည်းပါသွားပြီအဘိုးစုလေးတော့ငါအတွက်တော့ကျေးဇူးနေပြီပေါ့ညီမဒီကောင်ကအစားတွေတော့မရမ်းတော့ပါဘူးညီမအိမ်ကြီးရရပေါ့ဗျာညီမညီမလမ်းနေလမ်းနေဘိုးကတော့ဒါနဲ့ဖက်ကြီးကောက်ခိုင်းပြီးမောက်ချလိုက်ပါညီမဖက်ကောင်ကလည်းယတနာကစားညီမတရားထိုင်အောင်လာတာတရားမမှတ်ဖဲနဲ့ဘာကြောင့်စားတာညီမမပါတော့တဲ့ညီမဘာလဲမကံညီမနင်ကဘယ်လိုမှတ်တာငါကဖြစ်ပြလို့မှတ်တာညီမဥကပါတယ်အမူအရာမှတ်တာနော်
ဒီရပါမှာဖြည့်ဖြည့်နော်ညာနာပေါ့ဗျာနှလုံးနဲ့မရဟုတ်တယ်ပါ့မှာဟဲ့လေမြင်ဖြည့်ဖြည့်ကလည်းညာလာကြည့်လာရဲ့တဲ့အလောက်ကြီးတော့တင်ပါဘူးအမဲနဲ့နေလာမသိတော့တဲ့တကယ်ဖြစ်ဖြစ်အဲ့ဒါတတော်ဉာဏ်သေးတယ်။ဒီမကြားဘူးလားတဲ့ယုတ်ကလေး9000ကျော်လေးတဲ့။နာဂရီကတသိန်းကျော်တဲ့။ငါဖြစ်ဖြစ်က2000နေသေးတယ်။ထားပါတော့ထားပါတော့တဲ့နင်းဖြစ်ဖြစ်ကအဲ့လိုဉာဏ်နေတယ်ထားပါတော့။အဲ့တော့နင်းဖြစ်ဖြစ်ကလည်းဒီကျက်သားကိုပဲဖြစ်ဖြစ်ရလား။ဘုရားကအပိယေပွက်ကြတော့ဘာကြောင့်မဖြစ်ဖြစ်ရအဲ့ဒါနင်းဖြစ်ဖြစ်ဖို့ထားတာ။ဟုတ်တယ်ပါလားမမအဲ့ဒါကိုကိုကိုတာမဆုံးမနိုင်ဘူးဆိုတော့အဲ့ဒီဘွယ်တောင်းကြီးချရဲဘွယ်ပဲနော်ဟုတ်တယ်ပါလားအဲ့ဒါအရာရာမှာကိုကိုကိုဆုံးမဖို့မလိုဘူးလားဟုတ်ပါတယ်ဗျာတချို့စကားပြောတာကနော်ထိလုံတော့လုံးနေတယ်မမမမဗျာဘသူကြီးဘာတော့ကြားပြီးပြီမဟုတ်လားဟောဒါကလာသေးတယ်မဲ့လာရောမမအရင်မရှိဖြားမရှိမမနော်မမအများနဲ့နေရဲ့နော်ကိုကိုကိုဆုံးမဖို့မလိုဘူးလားဟုတ်ပါတယ်ဗျာပြောင်းရတယ်ပြောတရားကျင့်တဲ့နေရာမှာလေးပြောပါတော့တချို့နေရာမကင်းရမကင်းကြအောင်အများနဲ့အတူတူကနေရတယ်ဆိုတဲ့အချိန်ကျတော့ကိုယ့်ကိုယ်ကိုဆုံးမဖို့မလိုဘူးလားဟုတ်ပါတယ်ခင်ဗျာကိုယ့်ကိလေသာကိုကိုယ့်ဟာကိုဆုံးမပြီးတော့နေကြပါဘာပါခင်ဗျာဝဏ္ဏလေးရမေရမေယရမဏိယောတိယာပေါ့တောအုပ်ထဲမှာစိတ်ငြိမ်တဲ့နေရာမှာလည်းပဲမွေးလျော့အောင်နေကြရမယ်ဘာပါခင်ဗျာကိုယ်ကောမဆုံးမပဲနဲ့တော့တောအုပ်ထဲတယောက်တည်းနေနိုင်ပါလားနေနိုင်ပါလားပထမဘုရားရှင်ကိုတော်မြတ်ကတယောက်တည်းနေဖို့ညွှန်ကြားတယ်ပြင်းတယ်ဘုရားဆိုရင်ပါကိုယ်ကောဆုံးမရမယ်သူများဆုံးမရမှာလားကိုယ်ကောလားကိုယ်ကောအဲတော့ကိုယ်ကောဆုံးမတဲ့အခါမှာပေါ့လေနော်တောတည်းဝင်ပြီးဆုံးမနိုင်တာပိုကောင်းတယ်ပါပါလူကြတဲ့မှာဆုံးမတော့အဆင်ပြေပါမှာမပြေပါဘူးနော်ပြပါအမေလူကြတဲ့သွားဆုံးမကြည့်ပါလားအယူတော်ပြောရင်ပြောဦးပြပါပါဘုရားကိုကိုကိုပေါ့လေအင်တရေထိန်ပြီးတော့တခါလဲလက်ကလေးကြာကြာနာနာနော်ပြပါဒုံမိတ်သိသိပြီးတော့ဟာတာကိုကိုစာပါတာကိုကိုစာစတရားပြပေါ့လေအင်တရေပေါ့နော်ပြပါမပြည့်အောင်ထိန်ပြီးတော့ဈဉ္ဉံလျှောက်ရင်လည်းပဲအမတ်ကလေးနဲ့လျှောက်တယ်ပြပါဆိုတော့ကြည့်ဘေးကနေတာရှင်းပေါက်သွားပြီညီမဒီကလာပြဿနာလာစပြီညီမဟုတ်တယ်ပေါ့လားညီမကိုကဘာလုပ်နေတာလဲကိုကိုတော့မှတတိနဲ့ရှုမှတ်မှုနဲ့မကြည့်ဘူးလားကြည့်ပါတယ်ဗျာအဲ့ဒီလိုများသွားနေကြည့်စားညီမညီမအမလေးသူ့ကိုယ်သူဘာနဲ့ထင်လို့လဲမသိဘူးညီမပေါက်ဒီလိုလာတော့ညီမအဲ့ဒါဘုရားလက်ထက်ကတကပြဖို့တယ်လေညီမဣတာတိရိဇဏဘုတ်မှာပေါ့ညီမအော်အဝေးကတဏ္ဍာတပတရားကျင့်ပြီးတော့ဘုရားဖို့ဖို့နော်ဒီလမ်းကနေဖြတ်သွားတာဒီကောင်မှဆုံးကဆုံးတပေါက်မှမရဘူးလေဒီမှာပါဗျာအဲ့ဒီကောင်မှကြောက်တိုင်နေတဲ့ကိုတော်နှစ်ပါးကအလွန်နော်ဆက်ပဲဒီကဲကကိုတော်နှစ်ပါးလေဒီမှာအတ္တစီပုဏ္ဏဘသူကနော်ဒီမှာယဟန်နှစ်ပါးဒီမှာဒီမှာအဲ့ဒီမှာတို့ကပျော်ပွဲတွေကိုရှင်ပွဲတွေကိုကြောင်းစီကားလို့ဆိုပြီးတော့လေဒီမှာဒီကောသင်္ကန်းကြီးတွေပြန်ခင်းနော်လှပိကြောပိကတတ်ဆိုတတ်တဲ့ဒကာတော်မတွေကိုဒကာတွေအဲ့ဒီပေါ်တင်ပြီးကာခိုင်းမဲဆလံနေပိစုလေးပိဒကာလက်ကောက်ပြီးမဟုတ်ညီမဆိုတော့သူတို့ကြောင်းကြီးစီတော့စီကားတာပေါ့ညီမမဒါပေမဲ့ယဟန်နေတဲ့အဆက်ရက်လားမှတ်ပါပါဘုရားအမေရွာထဲပါနေသွားပြီဆိုအမေရေဒီကောင်းရက်လားအမေဒီကလာတာဆက်ညီမယဟန်နေတဲ့ဆိုင်ရက်လားမဆိုင်ပါဘူးဘုရားဩညီမရေအမရေအကိုရေဘာရေညာရေဆိုဟောနှုတ်ဆက်ရတာနဲ့အိမ်လေသွားရတာနဲ့ယဲနီအောင်ပေါင်းသိရတာနဲ့အော်ကျောင်းကပန်းကလေးတွေတကားတဲ့ဆုတ်တာပြီးတော့ကားတဲ့ပေးရတာ ਨੇ ညီမဆိုတော့အဲ့ဒီနော်ကိတာဂိရိဇဏဘုတ်ကရွာသူရွာသားတွေကပေါ့လေညီမပါဗျာပစ္စည်းရတဲ့ပစ္စည်းနေကြပြီညီမပါဗျာနော်ညီမပစ္စည်းနေတဲ့ဆရာသမားတွေကိုမိပြီးတော့ပစ္စည်းတဲ့ရွာသူရွာသားတွေဖြစ်နေဘူးလားဖြစ်နေပါဗျာအဲ့ဒါအလေးချင်းကများလာတဲ့အခါကျတော့ဒီကုလိုတွေတော်လိုက်တာစစ်ဆန်ရေးလဲရတယ်ဟာညီမလက်လဲမြင်တယ်ဟာညီမခက်လဲမိတယ်ဟာညီမညီမပါဗျာဟုတ်တယ်ပါလားမှန်ပါဗျာလူရင်းတွဲပြီးတော့တကားလည်းပြုံးချင်းရှင်သွားရှိတဲ့ဇကားကိုပြောတယ်ဟာမှန်ပါမှန်ပါဟောဒီလိုပြောနော်မှန်ပါဗျာအဲ့ဒါကိုကိုတော်ကဘုရားကူလာတော့ဒီကရောက်တော့ဆုံးခန့်ချေရောက်ပြီကိုဗျာမှန်ပါဗျာအဲ့ဆုံးကတော့ဘယ်သူမှမလာဘူးလေမျက်မှောင်ကြီးကလည်းကျုပ်လိုက်တာမှန်ပါ
ကိုကသူ့ချုံမှမဟုတ်တဲ့လေတမလေးတောင်ခန်းများနော်တမမြေတော်ကြီးတာကဘယ်တော့ရမလဲလေးတောင်ခန်းများအဲ့ဒါလေးတောင်ခန်းများအဲ့ဒါကြည်ပြီးတော့သွားတာကျေးဇူးသူ့လုပ်တာစမ်းနေတာကြာတာတဲ့တော်မကြည့်ဘူးတမတမတို့တော့လောက်မှာဘူးလေဟောလို့ဘူးနော်တမတမဆုံးကတပေါင်းမှမလောက်ဘူးနော်တမအဲ့ဒါပြောခံရတာတမအမူအရာတွေကမတူဘူးဗျာတမမအတသိကုဏဘတုကယဟန်ဇိုးတွေကြတော့ပဲလေလူဝက်ကြောင့်လေလို့ပဲမနေကြဘူးလားမနေပါဘူးခင်ဗျာလူအပြုတ်မှုတွေနဲ့မနေကြဘူးလားမနေပါဘူးခင်ဗျာအဲ့ဒါတွေနဲ့အနေကြလာတဲ့ပုဂ္ဂိုလ်တွေကဒီကိုယ်တော်မှဒုက္ခတော်ဒီမှာမလာဘူးလားမလာပါဘူးခင်ဗျာဩယဟန်ဆိုတာဖြစ်မြင်ရှိရမယ်ဆက်ဆံရေးကောင်းရမယ်ဩဒီလိုမျိုးလားမနေပါဘူးခင်ဗျာပုဂ္ဂိုလ်တော်ကြတော့ပုံတုံးကြီးပေါ့ဗျာဒီကိုယ်တော်မြတ်ကြောင်များကြောင်နေပြီလားမသိဒီမှာဘာတွေမှာငိုက်ဆိုင်ငိုက်ဆိုင်ငိုက်ဆိုင်နဲ့သွားနေလိုက်တာအကဲရမခံရဘူးလားမှန်ပါဗျာဟောခုလည်းပဲဒီလိုပဲပေါ့ပုဂ္ဂိုလ်ကိုဆုံးမတဲ့အခါဒီမှာရတဲ့ရတဲ့မှာလုပ်ကြည့်ပါလားအယူဆိုဖို့ပြီနော်ဒီမှာသမေဦးလေးမားတယ်မားတယ်ဧည့်တယ်ဧည့်တယ်ဆိုယောက်ျားကဘုံဆိုရဲ့နင်းတယ်နော်ဒါလေးဒါတော့မတရားပဲတို့ရင်ကဟာရတော့တရားပေါက်သွားပြီဒီမှာဒီလိုလာတော့ပါဘူးနော်ယောက်ျားလို့တဲ့ပုံပေါ်တယ်အဲ့လိုရှုမှတ်မှုနဲ့နေကြည့်ပါလားမှန်ပါဘုရားခေါင်းအောင်ဇေယတော်ဘုလို့လေနော်စွန်းလုံးဘုလေမှန်ပါဇေယတော်လေမှန်ပါဦးကျော်တင်နဲ့မှန်ပါမှန်ပါဟုတ်တယ်မလားမှန်ပါဘုရားသူ့မျိုးသမီးနဲ့ကမငွေရီလာပါလားတော့မသိဘူးနော်မှန်ပါဘုရားအဲ့ဒါရာတဲ့ပုံမှာနော်ဝချမ်းလေးတွေစီထားတာဟုတ်ဗျာမှန်ပါတဲဆိုတော့လေမှန်ပါဘုရားအဲ့ဒါရှုမှတ်နေတာတရားရှုမှတ်နေတာအတော်ခကြီးပေါက်နေပြီမှန်ပါဘုရားအဲ့ဒါမိမလုပ်တဲ့လူကကြည့်မရလို့လေကျမ်းပေါက်ဖြစ်ကြဘုံလို့ပြကြတော့မှန်ပါအဲ့တော့ခမရလို့လည်းပဲအဲ့ဒါတော့အိမ်မှာသွားပြီးတော့မလုပ်နဲ့ကျမ်းပေါက်ဖြဲချမှာဗျာနော်မှန်ပါဗျာဘယ်နဲ့နွားစားကမလုပ်သေးဘူးမှန်ပါနော်ဈေးထိုင်မရဘူးမျိုးကလူတွေဆိုရင်လည်းမှန်ပါဘယ်မှာသွားပြီးတော့အကျွေးကမတောင်းနိုင်ဘူးနော်မှန်အကြံပေါက်ပြချခံရမှာနော်မှန်ပါဗျာအဲ့ဒါကြောင့်ညတဲ့ရွာထဲမှာဒီလိုပေါ့ကိုကိုကိုဆုံးမပြီးတော့နေတယ်ဆိုတဲ့နေရာမှာပေါ့နော်မှန်ပါဗျာညလုံးကိုလည်းဆုံးမတယ်နားကိုလည်းဆုံးမတယ်နှာခေါင်းကိုလည်းဆုံးမတယ်ရှားကိုလည်းဆုံးမတယ်ပေါ့မှန်ပါဗျာခန္ဓာကိုယ်အိန္ဒြေတွေကိုလည်းဆုံးမတယ်ပေါ့ဗျာမှန်ပါဗျာအဲ့လိုဆုံးမမှုကိုညတဲ့ရွာထဲမှာသွားပြီးကြည့်နေလို့ရှိရင်အဆင်ပြေနိုင်ပါ့မလားပြေပါဦးဗျာအဲ့တော့ဘုရားနဲ့ဘုရားကပါတော့တိုးတဲမှာပြောအောင်နေကြပါနော်ညီမပါတော့ဝဏ္ဏသေးရမဏိယာတိတာညီမတိုးတဲမှာပြောအောင်နေကြာမမဘုရားရဲ့ကိုတော်မြတ်ကတိတရားဟောတယ်နော်ပထမပါတယ်လေတယောက်ထဲနေစိတ်ချတာဘုရားတယောက်ထဲနေအဲ့တော့နေတဲ့အခါမှာလည်းပဲပြောအောင်ပါလို့ရမလဲတရားအလုံးအားထုတ်ရမယ်ညီမအားထုတ်တဲ့အခါမှာတရားတော့တရားတက်ဖို့ရအတွက်အိန္ဒြေတွေကိုမဆုံးမရဘူးလားမဆုံးပါဘူးကြည့်ကြတာတွေရှောက်ကြည့်လို့မရဘူးမရပါဘူးရပါမလားမရပါဘူးမရဘူးလားပြောတယ်ဟိုဘက်ကတက္ကမကြီးကနော်ယာနေရပြူးပြီးတော့ကြည့်တချို့ကမေးပြီးတော့ကြည့်တာပလင်ဘောကကိုတော့လှလို့လားမသိဘူးနော်မရှိဘူးလားအေးအဲ့လိုလည်းတွေ့ရတယ်နော်တချို့ကလည်းမမြဲနော်မိတ်သားတို့လိုနဲ့ကြည့်တာတချို့ကလည်းစက်ကလေးကျက်ကလေးတော့နော်ခွဲမိကြည့်ဖြက်ကလေးမိသွားတာတချို့ကြတော့လည်းမျက်လုံးမုံလို့တင်တယ်သေးသေးချာချာကိုပြူးပြီးတော့ကြည့်ကြည့်တာဟောအိန္ဒြေတွေထိမ့်ပုံပြောပါအဲ့တော့နော်ကိုကိုကဆုံးမနေတာပြောပါတယ်သူတို့နော်ဟောအမျိုးမျိုးရှိတယ်နော်အဲ့တော့ဆုံးမတဲ့နေရာမှာတော့ပြရက်တဲ့ရွာတဲ့မှာသွားမလို့လေတရားကတရားတော့အထုတ်ပြီးတော့နော်နေမဲ့ပုဂ္ဂိုလ်တွေတဲ့နေရာတွေမပြောဘူးလားပြောပါပါခင်ဗျာရညကတော့ဟာတဲ့တော်တဲ့မှာသွားလို့မှန်ပါမှန်။သုံညာကာရကတောဝါနော်ရုက္ခမူလကတောဝါတပ်ပင်းရင်မှာအထုတ်တယ်မှန်ပါမှန်။သုံညာကာရကတောဝါမိဖို့ကြောင့်မသွားမလို့လေဘုရားကနဲ့မှာသွားလို့ပေါ့ဗျာနော်မှန်ပါဗျာ။အဲ့တော့ဘုရားရဲ့ကိုယ်တော်မြတ်ကဒီတရားဟောလိုက်တယ်ပေါ့ဗျာနော်မှန်ပါဗျာ။အဲ့ဒီတရားကိုလည်းဟောလိုက်ပေါ့ယဟန်တော်တွေကသဘောကျတယ်ပေါ့နော်မှန်ပါ။အဲ့ဒီတိုင်းလက်တာကျင့်သုံးလိုက်တာပါဒီတရားဒေသနာတော်လည်းဆုံးရောပေါ့ယဟန်တော်တွေတချို့သောတာပန်တချို့သဂရဂံစသည်အပြင်မေဖို့တွေရသွားကြတယ်နော်မှန်ပါဗျာ။တယောက်တည်းနေပြင်းလေဆိုရင်တရားအလုံးအာထုံတရားအတဲ့ဉာဏ်ဖို့အတွက်ပါလို့ရမယ်ကိုယ့်ကိုယ်ကိုဆုံးမနိုင်ရမယ်အဲ့လိုဆုံးဖွားတဲ့အခါမှာဘယ်ကိုသွားရမယ်တော့တော့ရတဲ့ကိုသွားကြဟောလေးချက်မညွန်ကြဘူးလားညွန်ကြပါဗျာ
ဲ့တော့တယောက်တည်းနေတဲ့နေရာမှာပေါ့လေတချို့ကပြောတယ်တပည့်တော်တို့ကအမျိုးသမီးတွေဖခင်တော်တဲ့သွားလို့ပဲအဆင်ပြေမလဲတမန်တော်အဲ့တော့ဒီလိုရိဒ္ဓသက္ကံတွေပဲသွားလို့ရမှာပေါ့ဖခင်နော်ရိဒ္ဓသက္ကံမှာကျတော့တယောက်တည်းလားအများကြီးလားအများကြီးပါဗျာဟောအဲ့ဒီလိုဆိုရင်လည်းပြဿနာမရှိပါဘူးတဲ့သူများနဲ့စကားမပြောနဲ့တဲ့ရှုမှတ်မှုနဲ့နေရင်လည်းပဲတယောက်တည်းနေတာပါပဲမှန်ပါဗျာဘာနဲ့နေရင်ရှုမှတ်မှုနဲ့နေရင်လည်းပဲတယောက်တည်းနေတာဟောအိတ်တဲ့ကံမှလည်းပဲရှုမှတ်မှုလေးနဲ့အိမ်မဲနိုးလာတဲ့ကံမှလည်းရှုမှတ်မှုလေးနဲ့နိုးလာမယ်ဆိုရင်လည်းပဲအဲ့ဒါတယောက်တည်းအိတ်တာပါမှန်ပါဗျာတယောက်တည်းနေဖို့ကနော်မှန်ပါဗျာစိတ်ထဲမှာတယောက်တည်းဖြစ်နေဖို့လိုတယ်မှန်ပါဗျာဘယ်ထဲမှာစိတ်ထဲမှာဒီစိတ်ထဲမှာတယောက်တည်းပေါ့နော်ရှုမှတ်မှုလေးနဲ့နေပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်တယောက်တည်းနေတာပါလေတမန်ပါဗျာအဲ့ဒီကံမှာလည်းရှုမှတ်မှုလေးနဲ့အိပ်ပျော်သွားမယ်ရှုမှတ်မှုလေးနဲ့ပြန်လဲနှုတ်ထလာမယ်ဆိုရင်လည်းပဲဒီပုဂ္ဂိုလ်တယောက်တည်းအိပ်တာပါနော်တမန်ပါဗျာစိတ်ကအဓိကပေါ့ဗျာတမန်ပါဗျာဘာကအဓိကစိတ်ကအဓိကပါဘုရားဒါကအဓိကနော်တမန်ဟိုလိုဝဲကြောင့်လည်းအတွက်ဒါကလည်းထည့်ပြောရအောင်ပါဘုရားတမန်ပါဗျာအမြဲတမ်းပါနဲ့နေရမယ်ရှုမှတ်မှုနဲ့နေနိုင်ရမယ်အဲ့ဒီအခါမှာလဲရှုမှန်မှုနဲ့နေစားတဲ့အခါမှာလဲဘာနဲ့လဲရှုမှန်မှုနဲ့စားသွားနေလာနေတဲ့အခါမှာလဲရှုမှန်မှုနဲ့သွားနေလာနေရမယ်ဟောအရာရာတိုင်းမှာနောက်ဆုံးရေချိုးတာတောင်မှပါလိမ့်တယ်ရှုမှန်မှုပါပါကိုယ်အဆောင်ရောက်ပြီဆိုရင်လည်းပဲသူများနဲ့ဟောပါဟောစကားပြောရမှာလားရှုမှန်မှုနဲ့နေရမှာလားရှုမှန်မှုနဲ့နေရပါပါဗျာပြောလို့ဒါပြောရတယ်နော်နမကြံမြဖွင့်ထားလိုက်ရောဝုံနဲ့ဒုံနဲ့ဆိုတာနော်နတို့ကျိုးပြတ်ဆိုတာဒီလားအဋ္ဌိဋ္ဌံပြီးတော့အောက်ဆင်းသွားပြီဆိုရင်ဘယ်နဲ့လဲဆိုတာလို့ပြောနတို့ကကျိုးပြတ်သွားတော့ထိလို့ရသေးလားမရဘူးရတော့အယောင်ပြလို့လည်းမရဘူးတမဟောင်းပါဟောင်းပါနဲ့နော်တမပါဗျာလက်ပါမယ်ပါကြရေးပါမယ်ဒီစေကြတာကနည်းနည်းတော့အောင်မယ်ဗျာဘုမထိထားရတာတမပြောချင်နေပြီတရားထိုင်အောင်စဉ်းစားမိတာလေးတွေတမဟိုကြောင့်ပြောကြောင့်လေအဲ့ဒီကံမှာအမှတ်ကရတာတမမတင်တတ်တာတွေရောကျင်တတ်တာတွေရောဟုတ်တယ်မဟုတ်လားတမဘုရားကနေတော့အုံမေ့နေတာတမမတရားလေးနဲ့တမလေးလေးနဲ့နည်းနည်းရအောင်ပေါ်လာတာတမဟိုကြောင့်ဒီကြောင့်တွေပေါ်မလာဘူးလားပေါ်ပါဗျာအဲ့ဒါပြောချင်တာတရားကလည်းပြီးနိုင်နေမရှိပြီးလဲပြီးတော့တခါတဲ့နော်နှစ်သူကျုပ်ပြလက်ပါမဲ့ဈေးကြလို့အောက်ကြတော့ပြောပြီဗျာတမရှုမှတ်မှုနဲ့နေခိုင်းတာနော်မှန်ပါဗျာဟုတ်တယ်မဟုတ်လားမှန်ပါဗျာအဲ့ဒါရှုမှတ်မှုနဲ့နေမယ်တရားနဲ့တရားအဲ့ဒါလက်ကမစေးကြတယ်လို့မပြောမဆိုဘဲနဲ့ပေါ့နော်မှန်ပါဗျာပြောချင်တဲ့စိတ်လေးရှုမှတ်လိုက်ပေါ့မှန်ပါဗျာမြင်ရင်မြင်တယ်လို့မှတ်လိုက်ပေါ့မှန်ပါဗျာကြားရင်ကြားတယ်လို့မှတ်လိုက်ပေါ့ဘယ်နေရာမှာဝင်မရှုပ်တဲ့ကိုယ့်ရဲ့ရှုမှတ်မှုလေးတွေကနေခဲ့မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကဘာနဲ့နေတာတရားတည်းနေတာမှန်ပါအားလုံးနေတာတရားနဲ့နေတာပါဗျာမင်းမြတ်စွာဘုရားနေပုံနေသေးလေးလည်းပဲเนาะဒီနေရာမှာဘုသုတ္တအနေနဲ့ပေါ့လေမြတ်ပါဘုရားမရှိပါဘုရားရရင်ခေါ်တော်မြတ်ကတခါတည်းဇံဝင်စားပြီးတော့နေတော်မူတယ်မြတ်ပါဘုရားတခါတည်းဗာနဲ့နေဇံဝင်စားဇံဝင်စားပြီးနေတယ်လေမြတ်ပါတခါတည်းမြတ်စွာဘုရားရရင်ခေါ်တော်မြတ်ကเนาะဇမမင်းတို့ရဲ့နေခြင်းဖြင့်နေတယ်လေမြတ်ပါမှန်လားပါဘုရားเนาะဇမမင်းတို့ရဲ့နေခြင်းဖြင့်နေတယ်ဆိုတာတခြားပြောတာမဟုတ်ဘူးဇမဝိဟာရတရား၄ပါမေတ္တာကရုဏာမုဒိတာဥပေက္ခာအဲ့တော့ဓမ္မစောတရား၄ပါးပွားများအထောက်ပြုတော့နေရဖို့ဗြဟ္မာတို့ရဲ့နေနည်းဖြင့်နေတယ်ပြောပါခုနကဇာဝင်သားပြီးနေတာကြာနတ်တို့ရဲ့နေနည်းဖြင့်နေတာဟာတို့ရဲ့နေနည်းဖြင့်နတ်တို့ရဲ့နေနည်းဖြင့်နေတာအမေတဂါတဲ့ညမြတ်စွာဘုရားရဲ့ကိုတော်မြတ်ကအရိယပုဂ္ဂိုလ်တို့ရဲ့နေနည်းဖြင့်နေတယ်တဲ့အရိယပုဂ္ဂိုလ်တို့ရဲ့နေနည်းဆိုတာဘာလဲဆိုဖလတ္တမဘဝင်စားပြီးတော့နေတယ်မှန်ပါပါဗျာကြာဘာဝင်စားပြီးဖလတ္တမဘဝင်စားပြီးနေပါတယ်ဗျာဒါကြတဲ့ညတော့မြတ်စွာဘုရားရဲ့ကိုတော်မြတ်ကအရိယဘုလေးပါးမျှတတ်အောင်ရှုမှတ်မှုနဲ့နေတယ်။မှန်ပါ။ဟောရှုမှတ်မှုနဲ့နော်။မှန်ပါဗျာ။အဲ့တော့အရိယဘုလေးပါးရှုမှတ်ပြီးတော့နေတယ်တဲ့။အဲ့လိုနေတာနော်။နေပြီးဘယ်နှမျိုးလဲ။နေမျိုး။ဒါကြတဲ့ညနတ်တို့ရဲ့နေနည်းနဲ့နေတယ်။ဒါကြတဲ့ညမှာညမာတို့ရဲ့နေနည်းနဲ့နေတယ်။ဒါကြတဲ့ညမှာနော်အရိယပုဂ္ဂိုလ်တို့ရဲ့နေနည်းနဲ့နေတယ်။ဒါကြတဲ့ညအရိယဘုလေးပါးမျှအောင်နေနည်းဖြင့်နေတယ်။နေနည်းပါဏမျိုးနေမျိုးပါဗျာအဲ့ဒီလေမျိုးမှာနတ်တို့ရဲ့နေနည်းပြနေတယ်ဆိုတာတရားပြောတာမဟုတ်ဘူးတဲ့ဇံဝင်စားပြီးတော့နေတာပါဘာဝင်စားပြီးတော့ဇံဝင်စားပြီးတော့နေပါတော့ဗျာဓမ္မတို့ရဲ့နေနည်းပြနေတယ်ဆိုတာတရားမဟုတ်ဘူးတဲ့เนาะဓမ္မဝိဟာရတရား၄ပါးကိုပွားများပြီးတော့နေတာ
အရိယာတို့ရဲ့နေနေပြန်နေတယ်ဆိုတာတရားမဟုတ်ဘူးလေဖလားတမာကဝင်စားပြီးတော့နေတယ်တမာပါအရိယာဘုလေးပါးနဲ့နေတဲ့အခါမှာကျမ်းမာရေးကောင်းဖို့ရမ်းတယ်ရှုမှတ်မှုနဲ့နေတယ်ဘာနဲ့နေတာပါလဲရှုမှတ်မှုနဲ့နေတာပါဟုတ်ဇံဝင်သားတို့ကလည်းတယောက်သေးတယ်။ယမဇောတရား၄ပါးပွားများပြီးတော့နေတာလေတယောက်သေးတယ်။ဖလားတမာကဝင်စားပြီးတော့နေတာလေတယောက်သေးပါဗျာ။တယောက်နဲ့ရတာအရိယဘော၄ပါးမှာရှုမှတ်မှုနဲ့နေတယ်ဆိုတာလေတယောက်သေးပဲ။ဟောတို့ယောဂီတွေလည်းအဲ့လိုနေဖို့မကောင်းဘူးလား။မှန်ပါဗျာ။ဘုရားကရည်ရွယ်ချက်ရှိတာနော်။မှန်ပါဗျာ။ဆိုကြပါတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကဇံဝင်စားပြီးတော့နတ်တို့ရဲ့နေနေပြည့်နေတယ်ဆိုတာတခြားရည်ရွယ်ချက်မဟုတ်ဘူးတဲ့လောကမှာအာယုကာမဂုဏ်တွေကိုမောက်မောက်မှားမှားဖောက်ဖောက်ပြန်ပြန်ကျင့်သုံးမှုတွေများလာတဲ့အချိန်မျိုးမှာဘုရားရှင်ကိုတော်မြတ်ကဇံဝင်စားပြီးတော့နတ်တို့ရဲ့နေခြင်းပြည့်နေလိုက်တယ်မှန်ပါလောကကိုစောင့်ရှောက်တာဗျာမှန်ပါဗျာဘာကိုစောင့်ရှောက်လောကကိုစောင့်ရှောက်ပါဗျာတတ္တဝါများကျင့်ပေါက်ဗျာတဲ့နော်နေညာဒိဗ္ဗဝိဟာရတတဝါများကျင်းပေါက်ပြာနေညာဒိဗ္ဗဝိဟာရဇံဝင်စားပြီးတော့နေလိုက်တယ်ပြမပါဗျာနောက်တခါမြတ်စွာဘုရားရှင်ကိုရောင်မြတ်ကမြမတို့ရဲ့နေခြင်းမြမဝိဟာရတရား၄ပါးပွားများပြီးတော့နေတယ်ဆိုတာကတော့เนาะပြမအာနာယစေညင်းစေပြီးနေလေမြမဝိဟာရပြမအာနာအတွက်เนาะနေရအတွက်ပြမတရားနဲ့တရားအပြိုင်အဆိုင်တွေပေါ့လေမှန်ပါဗျာဒီဘိတ်တွေလောက်ကလားတွေဆက်ထိုးကြမှန်ပါဗျာနော် discussion တွေနဲ့ဆွေးနွေးပွဲတွေလုပ်ကြမှန်ပါတယောက်ကကောင်းကြောင်တယောက်ပြောကြမှန်ပါဟုတ်မှန်ပါလောကကြီးတဲ့ကုလောအာနာအတွက်နော်မှန်ပါဗျာလူရပြီးတော့မနေကြဘူးလားနေပါတယ်ဗျာဟောတချို့အာနာကြီးတဲ့ပုံကိုယ်တွေကနော်အာနာမဲတဲ့လူသားသားတွေကိုနော်ခါစီချုပ်နှောင်ပြီးတော့ညှင်းဆဲတာတွေတတ်ဖြတ်တာတွေမလုပ်ဘူးလားမဟုတ်ပါဘူးဗျာအဲ့တော့လောကမှာအာနာနဲ့ဆက်ဆက်ပြီးတော့ပေါ့နော်မှန်ပါရှုပ်သွေးလာပြီဆိုရင်မြတ်စွာဘုရားရဲ့ကိုတော်မြတ်ကဘာနဲ့နေလဲဆိုပြမာမင်းတို့ရဲ့နေပြီးပြန်နေတယ်။နော်အာနာယစေညင်းစေပြီနေလေမြမဝိဟာရ။မြမ။ဟောဘာနဲ့နေပြန်တယ်လဲဆိုတာနော်။မြမ။နောက်တစ်ခါပေါ်လေမြတ်စွာဘုရားရဲ့ကိုတော်မြတ်ကဖလားတမာကဝင်စားပြီးတော့အရိယပုဂ္ဂိုလ်တို့ရဲ့နေခြင်းပြန်မနေဘူးလား။နေပါတယ်ဗျာ။အရိယပုဂ္ဂိုလ်တို့ရဲ့နေခြင်းဖလားတမာကဝင်စားပြီးတော့နေတယ်ဆိုတာဘယ်အချိန်မျိုးလဲဆိုရင်တဲ့။တန်ဃာတို့တဲမှာပေါ့အငင်းအခုံလေးဒီမှာဖြစ်လာပြီပေါ့ဒီမှာဆိုကြပါစို့ကောတံဒီမှာလေဒီမှာယဟန်နှစ်ချမ်းခွဲအငင်းအခုံလေးဖြစ်ကြတဲ့အချိန်မျိုးတွေမှာဘုရားရှင်ကိုတော်မြတ်ကပါဝင်စားနေလေဖလားတမာကဝင်စားနေတယ်တန်ဃာတော်များငင်းခုံညဒီမှာဒီမှာနေညာအရိယဝိဟာရဟောဒီလိုနေတာနော်မှန်ပါဗျာအဲ့ဒါအရိယဘုရား၄ပါးနဲ့ရှုမှတ်ပြီးတော့မြတ်စွာဘုရားနေတယ်ဆိုတာကကျမ်းမာလိုညမြတ်ဖရာနေညာအရိယပဌာဟောဒီမှာကျမ်းမာခြင်းနဲ့ရည်ရွယ်ချက်ကြောင့်နော်ဒီမှာခန္ဓာကိုယ်မြတ်တာကျမ်းမာဖို့ရံပေါ့လေရှုမှတ်ဖို့နဲ့အရိယဘုံ၄ပါးမြတ်အောင်ဖရာမနေဘူးလားမနေပါဘူးဗျာဟာမြတ်စွာဘုရားရဲ့နေနည်း၄ပါးကိုတစ်ဆက်သေးပေါ့ဗျာနော်စမ်းပြီးတော့ဒါပြောလိုက်ပါတယ်မှန်ပါဗျာလောကမှာအာယုကာမကုန်နေတောင်းကျမ်းလာပြီဆိုရင်နတ်တို့ရဲ့နေခြင်းဖြင့်ဇံဝင်စားပြီးတော့နေတယ်ဒီမှာအာနာအတွက်နော်လောကမှာညှင်းဆဲတပ်ပြန့်မှုတွေများလာခဲ့ပြီဆိုရင်ဘုရားရှင်ကိုယ်တော်မြတ်ဟာယမမင်းတို့ရဲ့နေခြင်းဖြင့်နော်ယမဝိဟာရတရား၄ပါးဝါများပြီးတော့နေတယ်ယမဗျာတန်ခါးဒီမှာအငင်းကုန်တွေဖြစ်လာကြပြီယမယခုအချိန်ဆိုနေဖို့တော့နော်အဲ့ဒါတော့ကိုကောင်းနေပြီယမကိုဘွဲကတည်းမျိုးဒီဘွဲကတည်းမျိုးကိုကတည်းမျိုးဒီကတည်းမျိုးမဖြစ်ဘူးလားဖြစ်နေပါလိမ့်ဗျာအဲ့ဒါဘာလို့ဖြစ်ရလဲအရိယပုဂ္ဂိုလ်ရဲ့နေခြင်းဖြစ်တဲ့ဖလားတမာကဝင်စားပြီးတော့နေဖို့မကောင်းဘူးလားမှန်ပါဗျာ။ဟောခန္ဓာကိုယ်မှာကျန်းမာရေးတွေပေါက်ပြန်လာပြီဆိုရင်ဘာလုပ်ရမလဲ။အရိယပုဂ္ဂိုလ်၄ပါးမျှတတ်အောင်ရှုမှတ်မှုနဲ့မနေရဘူးလား။မနေပါဘူးဗျာ။ဟောအဲ့ဒီတော့ဒါမြတ်စွာဘုရားရဲ့နေခြင်းဖြင့်နေနိုင်ရင်ပိုမကောင်းဘူးလား။ကောင်းပါတယ်ဗျာ။ဒါကြောင့်တရားအလုံးအားထုတ်ပြီးတော့နေတယ်ဆိုတာဟာအများနဲ့နေတာကတယောက်တည်းနေတာ။တယောက်တည်းနေတာ။အများတည်းမှာတန်ဃာတစ်ထောင်တည်းမှာတန်ဃာတစ်ထောင်ရဲ့ကြားထဲမှာနေစေကမှုကိုယ့်ရဲ့ရှုမှတ်မှုတတိလေးနဲ့နေခဲ့မယ်နှလုံးသားမှုလေးနဲ့နေခဲ့မယ်ဆိုရင်ဒီဘုရားအများနဲ့နေတယ်လို့ပြောရမှာလားတယောက်တည်းနေတယ်လို့သတ်မှတ်ရမှာလားတယောက်တည်းနေတယ်လို့သတ်မှတ်ရမှာပါဗျာ။ဟောကိုယ်လည်းပဲယောဂီကြီးနော်ဘယ်လောက်ညားတယ်ပဲပြောပြောကိုယ့်ရှုမှတ်မှုတတိလေးနော်တရားဓမ္မနှလုံးသားဆင်ញင်မှုလေးနဲ့တာအမြဲမပြတ်နေခဲ့မယ်ဆိုရင်ဒီပုဂ္ဂိုလ်ကအများတည်းမှာနေနေစေကမှုပါပါလိမ့်တယောက်တည်းနေတယ်လို့ဒီလိုသတ်မှတ်ဖို့ပါနော်
တော့တဲ့မသွားနိုင်တဲ့ပုံကိုယ်ကြီးပေါ့ဗျာတမဟုတ်တယ်မလားတော့တဲ့သွားတည့်ရောက်တဲ့ဖရာကလာဟုတ်ဟုတ်တယ်မလားတမဟုတ်တယ်လေကိုကစိတ်ချရတာပါဟုတ်လားကိုကလို့ဒီကလို့နဲ့ကိုကတဒီကဖြစ်တယ်လေတမတယောက်တည်းတော့မအိမ်ပြတ်တော့မလဲဘူးနော်ဘလုံးရုံနဲ့လောကကြီးကိုပြစ်နေပြီလေနေပါဗျာအဲ့တော့အများထဲမှာတယောက်တည်းဖြစ်အောင်ဘာနဲ့နေမလဲရှုမှတ်မှုနဲ့နေကြရမယ်ဘာနဲ့နေရမလဲရှုမှတ်မှုနဲ့နေရမှာဟုတ်ပါရဲ့ကိုတော်မြတ်ကတာညွန်ကြပါတော့เนาะပါဗျာဧကဝိဟာရီမထေရိုလေအကြောင်းပြုပြီးတော့ဧကတဏ္ဏတယောက်တည်းနေနိုင်ရမယ်ဧကတေယံဘောတယောက်တည်းအိနိုင်ရမယ်ရင်းလာပြီဆိုရင်ပါတယ်လေဧကောစရမတ္တန်ဒီမတ္တေတိတော့မပြင်းမရှိပါလို့ရမယ်တရားရှုမှတ်နေရမယ်အဲ့လိုရှုမှတ်တဲ့ကံမှာဧကောเนาะမတ္တာယမတ္တကိုကိုကိုပါလို့ရမယ်ဆုံးမရမယ်အဲ့လိုဆုံးမတဲ့အလုပ်တရားအထုတ်တဲ့အလုပ်ကိုတယောက်တည်းလုပ်တော့မယ်ဆိုရင်ဘယ်လိုနေရလဲဆိုရင်ဥမာတော့ဝဏ္ဏတေလို့ပြောတာဟုတ်ဗျာဟုတ်တယ်မလားစိတ်ကြီးတာအရက်ကိုမလုပ်ရမလဲရှင်းကတ်ရမယ်ဟောရှင်းပါတယ်နော်တယောက်တည်းနေနော်ပြီးရင်ပါပါလေတရားအလုပ်မထုတ်မိမိကိုယ်ကိုဆုံးမဆုံးမတဲ့နေရာမှာလဲလူတွေမှာမဆုံးမနဲ့တော့စိတ်ငြိမ်တဲ့နေရာမှာဆုံးပါဆိုတဲ့ဒီတရားကိုမြတ်စွာဘုရားရဲ့ကိုတော်မြတ်ကတာဝတိမြို့ဇေတောအကြောင်းလိုက်တော်မှာတရင်သုံးနေစဉ်ကာလတမဧကဝိဟာရီမထေကိုအကြောင်းပြုပြီးတော့ဟောပါတယ်လို့မှတ်ဖို့ပါနော်ဧကာတဏဧကတေယံတိဣမဓမ္မဒေသနံဧကာတဏဧကတေယံတိဣသောသာယောတရားဒေသနာတော်ကိုသဒ္ဒနာတော်ဇေယျမြတ်စွာဘုရားယင်ကိုရောမြတ်သည်ဇေတဝါနေဝိဟာရသောဇေတောရောင်းမုံတတိကြောင့်၌ဘေဝဇာနာတရင်သောယေနေတော်မူစဉ်အခါဧကဝိဟာရိဇေတနာမဧကဝိဟာရိမတေအညီရသောပုဂ္ဂိုလ်ကိုအာရဘအကြောင်းပြု၍ဂတိတိကရုဏာရှိတမေတ္တာဖြင့်ကောင်းကာမသိဟောကြားတော်မူလိုက်ပါ၏တတိဘယ်လိုပြုမူနေထိုင်ရမယ်ဆိုတာသိတော့ပါပြီနော်အများနဲ့နေရမှာလားတယောက်တည်းနေရမှာလားတယောက်တည်းနေရမှာပါဗျာ။ဟောတယောက်တည်းနေတယ်ဆိုတာဘယ်လိုနေရမလဲရှုမှတ်မှုနဲ့နေရရမယ်။ဆိုရတော့ရှုမှတ်မှုနဲ့နေတဲ့အခါမှာအိန္ဒြေတွေကိုလုံကြောင်ထိမ့်သိပြီးတော့မဆုံးမရဘူးလားဆုံးမရပါဘူး။တိတ်တိတ်ဆိတ်ဆိတ်လေးနဲ့ကိုယ့်ကိုယ်ကိုဆုံးမပြီးတော့ရှုမှတ်မှုလေးနဲ့တယောက်တည်းနေမယ်ဆိုရင်ဒီပုဂ္ဂိုလ်ဒီတရားဓုကိုမရနိုင်ဘူးလားမရနိုင်ပါဘူး။ချမ်းသာမှုအမျိုးမျိုးကိုမရနိုင်ဘူးလားမရနိုင်ပါဘူး။သူများအတွက်လားကိုယ်အတွက်လားကိုယ်အတွက်ပါဗျာကိုယ်အတွက်ကိုလောက်တာနော်အဲ့ဒီလိုများရှုမှတ်ပေါ်များအတောပြီးတော့နေကြမယ်ဆိုတဲ့ဒုပုဂ္ဂိုလ်များဒီနော်ရှုမှတ်ရင်ရှုမှတ်ရင်လည်းမိမိရဲ့ဉာဏ်စဉ်နဲ့စဉ်းသက်ရင့်ကျက်လာတဲ့ကခန္ဓာ၅ပါးရဲ့အပေါ်မှာနော်လူနဲ့ပြမတ္တဝါတွေကောင်းတယ်တွေဆိုတာတွေနဲ့တမတ်မာလာဒုက္ခသစ္စာလို့မြင်သွားမှာလားဒုက္ခသစ္စာလို့မြင်သွားမှာပါခန္ဓာ၅ပါးရဲ့အပေါ်မှာဘယ်ချိန်ကြည့်ကြည့်ဘယ်လိုကြည့်ကြည့်နော်ဘာသစ္စာလို့သိသွားပါလိမ့်ဒုက္ခသစ္စာလို့သိသွားတယောက်တည်းနေပြီးတော့တရားကျင့်ပြီးတော့ဆုံးမပြီးတော့နေရတဲ့အကျိုးကျေးဇူးပါနော်ဟောဒုက္ခသစ္စာလို့သိသွားခဲ့ပြီဆိုတော့ဒီခန္ဓာ၅ပါးရဲ့အပေါ်မှာတတမှုတွေကင်းမလာဘူးလားကင်းလာပါဗျာအင်းလက်ရှိဘဝကလည်းခန္ဓာကြီးကလည်းဒုက္ခသစ္စာနောက်ရလာမဲ့လူဘဝနတ်ဘဝခန္ဓာတွေကလည်းဒုက္ခသစ္စာဆိုနောက်တဲ့ဘဝခန္ဓာတွေကိုတောင်းတပါအောင်မလားတောင်းတပါပါဗျာလက်ရှိဘဝကိုလည်းမတည်တာနောက်တဲ့ဘဝခန္ဓာတွေကိုလည်းမတောင်းတတော့ဘူးဆိုတဏှာလောဘတမှုတရားအကျိုးဒုက္ခကိုဖြစ်စေတဲ့အကြောင်းတရားတွေချုပ်ငြိမ်းမသွားဘူးလားမသွားပါဘူးသိသွားတာကသမုဒိယသစ္စာပေါ့နော်အကြောင်းသမုဒိယသစ္စာသိတော့အကျိုးနောက်ခန္ဓာလာသေးလားလာပါဘူးဗျာနောက်ခန္ဓာမလာရင်ဇာတိဒုက္ခသရဒုက္ခဇာတိဒုက္ခဗရဏဒုက္ခသာတဲ့မိကြီးနော်ဒုက္ခတွေငြိမ်းမသွားဘူးလားငြိမ်းပါဘူးဗျာနောက်ခန္ဓာမလာဘဲနဲ့ဒုက္ခတွေငြိမ်းသွားတာကနိရောဓသစ္စာပါဟုတ်တယ်မလားဟုတ်ပါဘူးဩဒါကတော့ဒုက္ခသစ္စာပဲလို့ပိုင်းခြားသိတယ်ဒါကတော့သမုဒိယသစ္စာပဲလို့နော်ဘယ်တော့အပြင်သိတယ်ဒါကတော့နိရောဓသစ္စာပဲလို့တော့မျက်မှောက်ပြသောအပြင်သိတယ်အော်ဒါကတော့ရှုမှတ်နေတဲ့ဉာဏ်တရားပါလို့ပွားများအထောက်အမှုနဲ့သိနေတယ်ပေါ့ဗျာနော်ဆိုလိုတာကတော့တိပေဆိုင်ပွားပြောပါပါလေတိပေဆိုင်ပွားအိဇာရလေးမျိုးကိုကွဲကွဲပြားပြားပိုင်ပိုင်ချာချာသိနေတယ်ဆိုတော့ဉာဏ်လေးကမက္ကသစ္စာပါသိနေတဲ့ဉာဏ်လေးကမက္ကသစ္စာပါဗျာဒါတော့ပြန်ပြခန္ဓာ၅ပါးကဘာသစ္စာလဲလဲဒုက္ခသစ္စာပါဗျာ
ဩဒုက္ခသစ္စာတော့သိတော့လက်ရှိဘဝကိုတွေ့တာသေးလားတွေ့တာပါဘုရားနောက်တဲ့ဘဝကဏ္ဍကိုတောင်းတာသေးလားတောင်းတာပါဘုရားဒီနာလောကသမုဒိယသစ္စာသိမသွားဘူးလားသိသွားပါဘုရားသိသွားတာကဘာသစ္စာပါလဲသိသွားတာပါဘုရားအကြောင်းသိတော့အကျိုးချုပ်မသွားဘူးလားသိသွားပါဘုရားငြိမ်းသွားတာကနောက်ကဏ္ဍမလာပဲငြိမ်းရေးသွားတာကဘာသစ္စာပါလဲသိသွားတာပါဘုရားဟောဒီလိုဆိုရင်သိတဲ့ဉာဏ်လေးကဘက္ခသစ္စာသစ္စာ၄ပါးမျက်မှောက်မပြုတ်နိုင်ဘူးလားသစ္စာ၄ပါးမျက်မှောက်တော့ပထမတစ်ချိန်ပြုတ်နိုင်ရင်အပယ်၄ပါးတန်ត្រာပိတ်တယ်ပေါ့ဗျာမှန်ပါဗျာအပယ်၄ပါးလောက်မသွားဘူးလားမှန်ပါဗျာ gain ဒုတိယအချိန်ညာရမယ်ဆိုလို့ရှိရင်ဒုတိယအချိန်သစ္စာ၄ပါးကိုတစ်ခါမျက်မှောက်ပြုရမယ်ဆိုလို့ရှိရင်ကာမ၁၁ပုံမှာတစ်ခါပဲပြိတ္တန်နေရတော့မှန်ပါဗျာကာမဒုက္ခတွေထိုက်တရားလို့ဆိုငြိမ်းမသွားဘူးလားငြိမ်းပါဗျာအော်တတိယအခြေညာသက်သာလေးပါးတကသိပြီးတော့အနာဂတ်ဘဝရောက်သွားမယ်ဆိုကာမဒုက္ခတွေအကုန်လုံးငြိမ်းမသွားဘူးလားငြိမ်းသွားပါတယ်ဗျာဟောသတ္တရတခြင်းသက်သာလေးပါးကိုမျက်မှောက်ပြုတ်ဝင်ရသွားခဲ့မယ်ဆိုရင်ဒီပုဗ္ဗာ32ဘဝနဲ့ကြွတ်လွတ်သွားပြီးတော့နော်ဘဝခတ်တဲ့နော်ဇတ်သိပြီးတော့ချုပ်ပြန်ငြိမ်းပြီးတော့နိဗ္ဗာန်ဆိုတဲ့တန်တိဒုက္ခချမ်းသာတကြီးကိုမရဘူးလားမရပါဘူးဗျာဟောသက်သာသိဖို့ပေါ့နော်တယောက်တည်းနေကြနေရကမှာလဲအလကားမနေနဲ့ဘာနဲ့နေတရားနဲ့နေကြတရားတော်လည်းအထုတ်တယ်တချို့ကဘာမှမထိတ်ဘူးလေကိုလည်းမထိတ်ဘူးပါဇက်လည်းမထိတ်ဘူးမျက်လုံးလည်းမထိတ်ဘူးဆိုတော့တော်ပါမလားတော်ပါပါဘုရားအေးအဲ့တော့ထိမ့်ထိမ့်သိမ့်သိမ့်နေနဲ့နေပြီတော့ပေါ့နော်တရားတော်အထုတ်ဖို့မလိုဘူးလားတန်နိုင်တယ်ဗျစိတ်ကြီးနဲ့အရက်ကိုချင့်ကပ်ပြီးတော့အထုတ်ဖို့ကမလိုဘူးလားတရားတော်အထုတ်တဲ့နေရာမှာဒီလိုဆိုသဘောပေါက်သွားပြီနော်တယောက်တည်းအထုတ်ကြကိုကိုကိုဆုံးမှပြီတော့အားထုတ်ကြစိတ်ညီနဲ့အရက်ကိုကပ်ပြီးတော့ဆုံးပါကြအားထုတ်ကြဒီလိုများအားထုတ်ပဲဆိုရင်ခုနကပြောတဲ့သစ္စာလေးပါးတရားမသိနိုင်ဘူးလားသိနိုင်ပါဘူးသစ္စာလေးပါးသိရင်လည်းပဲနော်ဘဝဒုက္ခငြိမ်းပြီပေါ့ဗျာဘုလိုချင်းတဲ့နိဗ္ဗာန်မရဘူးလားမရပါဘူးဗျာဒါကြောင့်ပြန်ပြောရင်တယောက်တည်းနေပြီးတော့အားထုတ်နိုင်ရမယ်ကိုယ်ကိုယ်ကိုဆုံးမပြီးတော့လည်းပဲအားထုတ်နိုင်ရမယ်စိတ်ညီတဲ့တရားကိုသွားပြီးတော့လည်းပဲအားထုတ်နိုင်ရမယ်ဆိုတဲ့เนาะအနစ်ချုပ်ကိုမရလိုက်ဘူးလားရလိုက်ပါဗျာအဲ့ချုပ်ရပြီဖြစ်တော့ကြောင့်เนาะဒီကလေးတရားဒီမှာပဲဒီကောကကဆုံးသက်ကြရအောင်เนาะမှန်ပါဗျာဘောဓိယမဇ္ဇောဟောတုဣဒ္ဓနာပုညမင်္ဂလံသုမနေပဒနေအတ္တမနေတေတိတံဗန္ဒီဘုဒ္ဓောလုံးတရားကြည်တော်မူသောရှင်တော်မြတ်ကြီးဘုရားเนาะအမေတရားဟောတရားနာပြကြဘုရားဘုရားတပိတော်တပိတော်မတို့သည်သုမနေရှင်တော်ဗုဒ္ဓဆုံးမကိုဒုက္ခယုတ်တင်နာယူပေ၏လောကီအတုတ္တမဘယောသောပြောပြောင်းသောစိတ်ကရှိကြပါပြီကုန်တတော်ဗဒာနေဘယတရားတန်ခါဖြင့်သုံးပါးယရဏကံကံရာကျိုးအမျိုးမျိုးတို့၌အာဟုဘောချင်းညောသောစိတ်လည်းရှိကြပါပြီကုန်တတော်အတ္တမနေဘယ်သို့မှပြုမိမူအပြုစဉ္ဉဉာဏ်နှင့်ရှင်သိအတ္တကာယမိမိစိတ်တို့ဖြင့်ဒင်စိတ်ကအမြဲတ္တစိတ်ချမ်းသာလည်းကောင်းစွာမပြတ်စီပွားသောဣဒံဘုံညမင်္ဂလာမကောင်းမှုတံပေဝံပြတိကောင်းတတ္တရာဤကောင်းမှုကုသိုလ်မင်္ဂလာသည်နောအာမကံတရားဝံတရားနာပြကြဘုံတော်ဘုရားတပိတော်တပိတော်မတော်အတွေ့ဘောရိယံသာဝတ္တစေတတွေ့သာဗုဒ္ဓသုံးပါးပြားစီမြတ်ဘောတိပဲစေရောရရရအကြောင်းရောရရအကြောင်းတော့ကကောင်းသည်ဘောတုမြေလကညမလွယ်ကုန်သည်ကောင်းသာမသိဖြစ်ပါသည်တတိအရှင်သူမြတ်ကြီးဘုရား